Ni Dadana ni Natamaya, then a coconut was like the Tantoma, Kunatana Kuna, the Budola, Samaya. Crane the town set up on a Kuori, Latin and Donia, and they lit, and they venture on the Latin. Heading Madame Don Yane, Atama James. Saint Jimbadulo Ago, Wibadana, say, Yellow Vidias, Cranway, William Yane, and a venture on the Lapimo. Tinin and a venture on Kalama, to Yogi Guravan Bondo Niat. Na jama dama tamaki dana padayisa damobba dana chubari padayisa damobba dana ya adulate atete dine ji ye mimi yawa ko khanda ko na jin ke khe pop pop yan busu Pintana. The Pumpu Widow, Sula and Nitama. Ayandi Sole Sobido, Manala, Naya Saint Pietro, now tap Widow, Piansa. Rajichi. The ordinary battle Jokani, Pulu, Sula. And I came on Yana, Lenkani, Pumong, Sulalu, Jokani, Pusula. And it's Sula, the Tenet, Poo, Pink. Willingly fill at a theatre, near Manala, surely. The feet at Tetia, Bubu, Sula. Pin and a wearing a ball and two John. Thick, you say. A day under my lower new bow. To the whole people, Lord. To the Balaboshi, Balaboshi, to Palo Daddy, the same son, Gia, who never sang it, Gia. And our Pupu is full of all knowledge in that children. A cat, sheep window. The cat held Jolwa Nale. They did each other, do each other, she did it all. Janji changed school, now like that. 9:20, September. I don't say no shit. I am carrying a John Dwayne. Tweet to the Jade, Hanaia, the Louis Valla, no people, I told her shit. To me answer, Mazima Santi, you know, when they are told the law well. Mazima Sama had a Patama, the year, don't yet. Layer to come and get a layer and they will to feed it up. Mazimara knowledge and shoe. She can't now home and wouldn't tell you. She can't tell you. Dear thing, we send and shall be dear thing, we send and shall be dear thing. When I came down, I query a car. Layer to my own yard. So, every day night is Saturday, you shooting at value, Nya Una, Nana Tinshi, Charity, no more. Let that little shoe, sing a shop, the other, sing a shop. Ever do, sorry, we know.
ခုနလေးရကြောတော့တခေပိုးဆိုးလာပိုးပြီးဆိုးလာတဲ့နေထိုင်ရတာတငယ်ချင်းတွေဝေးကြည့်တယ်ဗျာတပည့်တော်ခန္ဓာတော့ဒီလိုဖြစ်တယ်ရှင်တရားတို့ဒီလိုမဖြစ်ဘူးလားမဖြစ်ဘူးပဲနောက်တော့မေးတော့အရှင်ဘုရားတော်မဖြစ်ဘူးလားဖြစ်တော့ဖြစ်တယ်အရှင်ဘုရားတော်မဟုတ်ဘူးနောက်တော့မေးကြည့်လိုက်တာလည်းအဲ့တော့ထိကြောင်မဖြစ်ပါဘူးလို့စိတ်ထဲမှာလူထင်လာတယ်ဘယ်ဘဝကဘုကျွေးလဲလို့မသိဘူးငါတယောက်ထဲမှာကျွေးပြီးဖြစ်တတ်လေချင်းစိတ်ထဲမှာဖြစ်တာအဲ့တော့နာကျင်လို့အဲ့ဒါဘာလို့လဲနောက်ပါနေလောကီထိုင်နေလို့ရှိတယ်အများနဲ့လိုက်ကြည့်ဒီကနားတော့ဆွေ့ချင်ဖြစ်နေဒီခံလေးနားလေးဒီခံလေးနားလေးနောက်တော့ယောဂီထိုင်ကဒီရက်နေဟုတ်ဖက်လဲလက်ကြည့်လေးဟုတ်ဖက်လဲအဲ့ဖတ်ခုဆွေးတာအဲ့ဒါလို့ဒီငါထက်သွားတယ်ဒါနဲ့ဒီရမှာတော့လေးရဲဒီရမှာတော့သွားတယ်ဖတ်နေခြေထောက်ပြန်ညာပြပြောင်းသိနေတာအဲ့လိုဦးဇင်းတို့45မိနစ်ပြေးလာတော့မခံနိုင်လို့အဲ့ဒီယောဂီထိုင်မရှိဘူးဆိုတာခုဆွေးနောက်တော့အဲ့ဒီဘာဖြစ်လာသလဲဆိုတော့45မိနစ်ဆွေးတဲ့အခါနောက်တစ်ချိန်ရောက်လာတာကျတော့နာရီဝက်ရောက်ဆွေးချင်နောက်တစ်ချိန်ရောက်တော့နာရီဝက်ရောက်ဆွေးချင်အောင်မလဲဘုထုအောင်ဆွေးกว่าအဲ့ဒါနာရီဝက်ရောက်လာတဲ့ခါကျတော့အဲ့ဒီနာရီဝက်နဲ့ဆွေးလိုက်တော့နောက်ကျတော့မိနစ်20လောက်နောက်တစ်ချိန်မိနစ်20နဲ့ဆွေးချင်တယ်ပေါ့ခဏနောက်ကျတနာရီမှနောက်တော့ခါဆွေးရဖြစ်တယ်စိတ်ကြက်လာတော့ဟာဘယ်လိုလုပ်အဲ့ဒါခဏရက်မြောက်နေရောက်တဲ့အခါကျတော့အချိန်ကြီးကဒါဆိုတော့ခဏဆွေးတော့ဘယ်ပုံနဲ့မလဲဘုန်းကြီးကိုတရားသွားဆိုတယ်ဆရာတော်ဘုရားကတပည့်တော်ခန္ဓာကိုယ်မှာဒီလိုဖြစ်တယ်ဘုရားအဲ့ဒီဆက်ရှုတနေ့စားလဲအဲ့ဒီဆက်ရှုနောက်တနေ့စားလဲအဲ့ဒီဆက်ရှုဘုန်းကြီးသူမဖြစ်ဘူးမကျေနပ်ဘူးဘုန်းကြီးမကျေနပ်အခုတည်းလည်းမကျေနပ်ဘူးအဲ့ဒီဘလို့ရှုလို့မှသူမပြောပြပဲကိုရအဲ့ဒါနဲ့အဲ့ဒီချက်ရှုပဲပြထားဖြစ်ဖြစ်အဲ့ဒါနဲ့ဒီနေ့တော့အဲ့ဒီမှာ9ရက်ကြောလာတဲ့အခါကျတော့စဉ်းစားပြန်ပြေးရကောင်းပါပြန်ပြေးရအောင်လည်းလူငယ်မဟုတ်ဘူးဆိုရင်အသက်အရွယ်သေးပါရဲ့30လက်က30ခန္ဓာကိုယ်ကသူများထက်ခေါင်းတလုံးပို့တယ်ကြည့်ပြီးတော့ပြန်ပြီးစိတ်ပြော့တယ်သူများကဲခံမာနနဲ့ကြည့်တော့အဲ့လိုလည်းမအဖြစ်မခံနိုင်ဘူးဝေဒနာတည်းရဲ့ဝိတည်းရဲ့တက်လာတဲ့အခါကျတော့အဲ့ဒါစိတ်ထဲမှာဘယ်လိုဖြစ်လာသလဲဒါပဲစဉ်းစားဟောတော့မချချင်ဘူးတော့ခေါ်ရတယ်မာဇီမတရားတစ်ခေါက်ရတာအဲ့ဒီထိုင်တဲ့အခါဝေဒနာမဖြေရှင်းပေးတဲ့အချိန်နောက်ဆုံးလာကြောင်းပေါ်လာတဲ့အချိန်စိတ်ပြဖို့ကောင်းဆုံးပဲအဲ့တော့အစားတော့နည်းနည်းကြည့်ရကိုတော့ဒီဘာတော့ကိုရှိနောက်တော့ကြည့်ရကိုတော့ဒီပြန်သွားတော့ကိုကအကြီးဆုံးတက်တော့ကြီးဆုံးဆိုတော့ရှည်ဆုံးပေါ့ဆုံးသားရောက်ကိုကြီးတနာရီတော့တန်းစီးတယ်အဲချီလန်းလာလဲစလိုမိုရှင်းတယ်ချီလန်းကနာ3မိနစ်တော့ကြာတာမပြောတတ်ဘူးဘိုက်ကစားပြီးစိုက်ဖို့မရှိတော့အဲ့ဒီကအခက်တစ်ခုနောက်တစ်ခုကဘာလဲနောက်အခက်တစ်ခုကဝေဒနာမဖြေရှင်းပေးတာတစ်ခုအဲ့ဒီတစ်ခုမကောင်းဘူး
အခုတည်းဒီလည်းမကောင်းလို့ပြောရတယ်ဘာလို့လဲဆိုတော့အဲ့မှာဦးဇင်းတို့ဝေဒနာတက်လာတဲ့အခါမှာဖြည့်ရှင်းပြီးတော့စိတ်တစ်မျိုးကြီးဖြစ်လာတနေ့တော့မနဲ့ခင်းအချိန်ကာလမှာဝေဒနာနဲ့ပတ်သက်လို့စိတ်ကူးထဲဝင်လာတာဘာလို့ငါတယောက်ထဲမှာရွေးနေရတာလဲအဲ့ဒါစပေါ်ရင်းကနေဆေးချက်တူအောင်လားနောက်ဆုံးအောင်လားစဉ်းစားရင်းကကိုပြန်ဆုံးမဘယ်လိုဆုံးမလဲအဲ့ကောင်မင်းတရားစခန်းဝင်နေဆိုတာတရားစခန်းဝင်နေဆိုကောင်းကောင်းစားချင်လို့ဝင်လာတာလားမဟုတ်ကောင်းကောင်းအိုက်ချင်လို့ဝင်လာတာလားမဟုတ်ငယ်ချင်းတွေနဲ့ဝိမ့်ဖွဲ့ပြီးစကားပြောချင်တာလားကိုယ့်ကိုပြန်စစ်တာပေါ့မဟုတ်သုံးနိုင်ခွဲမျက်နှာဖြစ်တဲ့အချိန်မှာစပယ်ရှင်းစမ်းလာတယ်အဲ့ဒါဆိုရင်တရားစခန်းဝင်လာတာဘာအတွက်ဝင်လာတာလဲကွာကိုယ့်ကိုပြန်ပြီးတရားသိချင်လို့ဖြေထွက်လာမူရင်းဆက်ကဒါပဲဘယ်သူမှလည်းခိုင်းသွားလို့သွားတာမဟုတ်ဘယ်သူတော့ကိုအတူယူပြီးတော့မှလည်းလိုက်သွားတာမဟုတ်တရားစခန်းနဲ့တခါမှဝင်ဘူးဘယ်နဲ့ရှိမှလည်းမသိဘူးကတိကတာစုံစမ်းပြီးချပြီးသွားတာကိုယ်နဲ့ကိုယ်သွားကိုယ်လုပ်ချင်တာကိုယ်တရားသိဘလို့လဲလို့သိစေချင်လို့တရားစခန်းခုချိန်ကြတော့စိတ်ပြက်လက်လျှော့ပြီးနောက်ပြန်ပြေးကိုယ်ဆုံးဖြတ်ထားတဲ့အရာကိုယ်တိုင်ပြန်ဖြစ်တယ်ဆိုရင်ကိုယ်မွေးထားတဲ့တာကိုယ်ပြန်တတ်တဲ့အပေနဲ့တူတူပဲဘဝကိုစဉ်းစားတာမလောက်ခင်ကလေးကနေသေချာစဉ်းစားပြီးတော့လုံးမယ်လို့ဆုံးဖြတ်ချက်ချထားပြီးလို့ကိုယ်ဆုံးဖြတ်ချက်ကိုပြန်ပြင်ရင်ကိုယ်တော့တော့မကြတဲ့ကောင်းမရှိတော့ဘူးအရှုံးတကအရှုံးထဲမှာတိထက်ရှုံးတာမရှိတော့ဘူးကွာဝတ်ဝဲလို့စိတ်ထဲမှာဝတ်ကိုဆုံးဖြတ်ဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်လာပြီးတော့အခက်ခဲတွေ့လို့နောက်ဆုံးသွားဒီတစ်ခါနောက်ဆုံးသွားနောက်ထပ်ဒီချက်ကြီးတဲ့တစ်ခါနဲ့တွေ့ရင်ဘယ်လိုလုပ်မလဲကိုပြန်စဉ်းစားတာနော်ဒါလေးတွေကိုထားလို့ဒါကိုကျော်လွှမ်းနေတဲ့ဆွမ်းအားမရှိတစ်သက်လုံးအရှုံးသမားဘဝနဲ့ရင်ဆိုင်ပြီးဆုံးမှုနဲ့အဆုံးသတ်အောင်ပါပဲစဉ်းစားတာဘယ်အရာမျိုးမဆိုအခက်အခဲမကြုံဘဲနဲ့အောင်မြင်မှုဆိုတာမရနိုင်ဘူးကွာလူတတ်ကိုတရားကဟောနေတာကိုတပည့်ကကိုတရားကဟောတာပေါ့အဲ့ချိန်ကတော့ကဲဘာပဲဖြစ်ကွာပြင်ခုံပဲပျောက်သွားတူးရှိပဲပျောက်သွားတိခါလို့ရင်နှချမ်းပြန်ဝဲဒီနေ့အစားပြီးဒီအချိန်ဒီနေ့အစားပြီးတော့တဏှာကြီးကိုတစ်ချိန်ချိန်9မိနစ်တူးမယ်ဘာပဲဖြစ်အတိတ်ထချက်ချတဏှာကြီးလို့သတ်မှတ်တယ်သူများထားပါမယ်မထားဘူးပိတ်တယ်ညာမရှိပိတ်တယ်ရတယ်မျိုးကွာညာမရှိရင်သိခံချက်နဲ့ပိတ်တယ်ဟာပိတ်မထိုင်နိုင်ဘူးဆိုရင်ညာနဲ့သုံးပတ်နိုင်တယ်စွာရှိတယ်နှစ်ခုပဲကိုကတော့အမှန်တိုင်းပြောညာမရှိဘူးညာဆိုတော့ကိုယ့်ကိုဖြစ်လာတဲ့မျိုးမဟုတ်အကူပါမှညာဖြစ်ခွင့်ရှိတယ်အဲ့ဒီအကူကဘယ်ရမလဲကမ္မထန်လေးပြတယ်ခုကြီးရှိတာရခုနေမရပေချရင်မရှိအဲ့ဒါနဲ့တရက်ကို9မိနစ်တနာတစ်ချက်ထိုင်9မိနစ်တိုးသွားတာ5မိနစ်တိုးသွားတော့12ရက်ကျော်လာတဲ့အခါကျတော့45မိနစ်ပြည့်တယ်သူများကစင်ကြံလျှောက်ပြီးပြန်ထိုင်တာငါတော့ဆက်ချလိုက်ကိုနောက်တစ်ခါသူများစင်ကြံလျှောက်လိုက်ကိုကနေစင်ကြံလျှောက်ပြီးပြန်ဝင်လိုက်ကိုကနေထလို့မရတော့ကိုကထပြီးစင်ကြံပတ်ဆော်လို့မရဘူးဗျခံလိုက်ရတယ်3နာရီတပြည့်နဲ့အဲ့ချိန်ကျတော့ချဟိုကမောင်းတယ်ပြရတော့ချတလုံးနဲ့3ချ
为了那个考我把你这样的对了，对了你拿来，看到估计的你们不拿，多大几的路，哎，就这么18些看了，看到这些这样的对了拿了，拿着，我看下了我都慌就这样，慌对的讲了。都漏了，来了么？여기 뭐 여기야 네가 뼈비를 보고 우리 시로 레벨 됐다 군시 나도 네가 편레벨 또 더속토 더버토고 호로 가야 됐다 또로 더속토 소리가 너무 편해도 대학 나와도 아토가 아시나 같은요 알아내 두홍이요 주주 공업들이 참 가장 사이트에 나고 되게로 배우고 말해 두홍이 되게 지도하고 블루로 양소래 가장 자도 하고 블루ဖြစ်တယ် 그래가 두홍이 보면 좋게 피타도 하래만 강정이 태라도 항상 비록 말해天空 엄마 레벨 미케 리리예예 후트하고 마스웨네 티카 내내 스웨다 오 나라마 베네 아잔나 아지제 너저 띠리 나리 너로 담나나이 줘라 그 티카 차와 아야바야 이거 안에 잭 호비 안 잭야 너무 좋아하면 두고서 나오면 되게 발로들래 나도 띠 너저 띠리 피래 가지고 뒤에 쪼친들이 사바나에 소환이 약로 하나님이 사바나에 쪼친이 회송해도 어가레베အဲ့ဒီချိန်ကကြတော့မိခဲကုထိုင်လို့မဟုတ်ဘူးအချွန်းတော့ကောင်းတယ်ဝန်ထိုးနေတယ်ဆူစစ်ချာဒါပဲတော့အောင်ခံကွန်ပူပြီးတော့ချင်းခနဲ့စောနာတော့တကွန်ကျဲတော့အဲ့နဲ့တူတော့ကိုအပူထုတ်လို့ပေါ့အပူထုတ်တာထက်လဲပြင်းထန်ပါတယ်ဥပမာပေးတာပါအခါတည်းတော့ညောင်းလို့နင်းတဲ့အခါဘူးထုတ်လို့တကုံလုံးချင်းခဏဖြစ်တော့ချင်းရိုးမစစ်နေလို့ထိုင်လို့ကောင်းအဲ့ဒီချိန်ကကျတော့အဲ့ဒီကြော်တတ်တော့နာတာမရှိတော့ရိုးနဲ့နေလို့ကောင်းပြောရအောင်တက်မပေးတယ်အဲ့ဒီတွေးကြောအยังပြောမှာဟုတ်ထောင်းထိုင်ကိုကြီးဘွားလုံးကထီပေါက်ခုတယ်အဲ့လိုမပြောဘူးပြောတာတော့ပြောတယ်အဲ့ဒီဆန်းချင်မပြီးဘူးကိုယ်တိုင်ကနေရုံးကံလို့ရလာတဲ့ဘဝရဲ့အတွေ့အကြုံအဲ့ဒီအတွေ့အကြုံတက်မမေ့ဘူးကျင့်နှမှုကိုလည်းဖြစ်လာအားရရေစွမ်းတတ်ရှိလာတယ်အဲ့ဒီကစပြီးတော့တစ်ခါတည်းအဲ့ဒီမှာထိုင်တယ်3နိုင်ထိုင်တယ်4နိုင်ထိုင်တယ်နောက်တပြေးအဲ့ဒါကြော်သွားပြီးတဲ့အခါကျတော့တရားပဲထိုင်ချင်တော့အမြဲတမ်းဒီနေ့တော့အဲ့ဒီမှာအားစိမှာအလူလာလောက်တဲ့တက္ကသိရှိတယ်အလူလာလောက်တာအဲ့ဒီမှာယောဂီတွေကအဲ့ဒီနေ့နားလိုက်ရတယ်အဲ့ဒီတစ်ချိန်ကိုကနားလို့မရဘူးထိုင်ဖို့နေရာမရှိဘူးချောင်းမှာအဲ့ဒီရှောက်တုတ်ပန်ရှိတုတ်ပန်နဲ့တော့ထိုင်တာမထိုင်ဘဲမနေနိုင်တော့ဘူးမထိုင်ဘဲမနေနိုင်တော့ဘူးအဲ့ဒီဝေဒနာကြော်သွားပြီးအဲ့ဒါဆွဲသွားတာအရှိသွားစိတ်အားရှိသွားတယ်ခွန်အားရှိသွားတယ်လောက်တော့ရှင်းသွားအဲ့တော့ကိုကျဉ်းနှံ့မှုတွေရှာကျဉ်းနှံ့မှုတွေရလာတော့စိတ်ရဲ့ဆွားတွေဖြစ်လာဆုံးဖြတ်ချက်ချငါတက်လုံးဟာတရားနဲ့နေပြီးတရားနဲ့ပဲသိတယ်
ဆုံးဖြတ်ချက်ချလိုက်တာအဲ့ဒီကစပြီးတော့ဦးဇင်းတို့အဲ့ဒီတရားပဲအမြဲတမ်းအဲ့ဒီကပြန်ပြီးရွာချောင်းကုန်းကြီးလောက်ပြီးမဲ့နဲ့ဆာတခြားအချိန်မအားပြီမဲ့မနဲ့ခင်းနေတော့လုံရင်နဲ့အားမရတာဘူးအားရလုံကြည့်ချင်တော့ကြောင်းပြစ်ထားပြီးတော့ဖြစ်ရောက်လာအေးအဲ့ဒါကအစဖက်အဲ့ဒါလိုခက်ခဲတယ်လောကောင်းလို့အဲ့ဒါမလေးနဲ့ခင်ပြောခဲ့ပြီးပြီဗာလဲနည်းသိချင်းခက်အဲ့ဒီကြားတဲ့ကထွက်လာတဲ့စကားလုံးတွေဖြစ်ပါမကြာခဏပြောပြီးပါပြီအဲ့တော့စိတ်မပြတ်နဲ့လက်မလျှော့နဲ့ဘာလို့ဆိုအခက်ရှိရင်ပြေလျော့တာရှိရဟုတ်ကလားမဟုတ်လားထားပါတော့အဲ့ဒါတဲ့သူတော်ကောင်းပေါင်းလို့ဒီနေ့မနေ့ကတော့ဗာလဲပဋိစ္စသမုပ္ပါပါတယ်လေဟဲ့ပဋိစ္စသမုပ္ပါဆိုတာဟာပဋိစ္စသမုပ္ပါဆိုတာဘုရားဘုရားရှိဘုရားဖြစ်တော်မူတဲ့အချိန်ခါကဏ္ဍမှာဘဝရဲ့ဖြစ်စဉ်ကိုသိလာတဲ့သဘောဒီနေ့တော့ပြောခဲ့တဲ့ဦးဇင်းတို့ဤတန်းတုံးမှာပြောခဲ့ပြီပါပြီဘယ်လိုပြောခဲ့သလဲဆိုဗုဒ္ဓကြီးဗုဒ္ဓလမ်းနဲ့အမှန်တစ်ခုသိဖို့အတွက်6နှစ်လုံးဘဝအရင်နေ့လုပ်လိုက်ရတယ်6နှစ်ပြည်လာတော့မှဘာဖြစ်လဲဆိုတာကမာနေတယ်လို့သိတာ6နှစ်ကြီးမှဘာဖြစ်တယ်မာနေတယ်အမှန်တစ်ခုတွေ့ဖို့ဟာလွယ်လေးနဲ့သိနေတဲ့အရာဟုတ်6နှစ်ပတ်လုံးဒုက္ခရစရိယာကျင့်တာအစာငါခံပြီးအပြင်းထန်အသက်တာအယုံကြည်ကြည်အရှိခံ6ဒါမဲ့6နှစ်နေလာတယ်ဘုရားဖြစ်လာရဲ့လားဖြစ်လာမဖြစ်လာတော့မှအဲ့ဒီမှာပြန်လည်ပြီးသုံးတတ်ကြည့်တာကရှိတော့ဘွတ်တော်ကိုကြပြီးရှိတော့အရိယာသူတော်ကောင်းတွေလည်းပဲတလောက်ထိကြဘယ်သူမှမကျင့်ခဲ့ဘူးနောက်ရောက်လာကြမဲ့ပုဂ္ဂိုလ်တွေလည်းအသေးအပြင်းတလောက်ထိကြဘယ်သူမှမကျင့်ခဲ့ဘူးအခုငါကိုယ်တိုင်ကနေပြီးတော့မှဥရဝေလတော့ရောက်တဲ့နေ့ကစပြီးအသေးအပြင်းထန်လို့လာ6နှစ်ရှိပြီဖယားဖြစ်မလားတိညာပွင့်မလားပွင့်မလာရခြင်းအကြောင်းကိုသုံးသပ်ကြည့်လိုက်တာအကျိုးတွေ့တော့အကြောင်းရှာပြောနိုင်ပါလားဘာကြောင့်များပါလဲလို့လေ့လာသုံးသပ်ကြည့်ကြည့်လိုက်တဲ့အခါကျတော့ဘာကြောင့်များပါလဲလို့ဆိုတဲ့အခါကျင့်စဉ်ဒီလမ်းမာနေတယ်လို့သိတာဘာမှနေတယ်အမှန်တခုတွေးဖို့ဘာနဲ့ရှားတာလဲအဲ့ဒါဘလောက်ခက်ခဲလဲဆိုရကြည့်မတခုသိအခုအဲ့ဒါကိုဇွန်စာကြည့်မယ်ဆိုသူ့ကိုယ်သူကိုလူရင်းဟာမှန်တယ်လို့ထင်ထားတာပဲရှိသေးတယ်တကယ်မမှန်ဘူးမှန်တယ်တရားသံဝင်စရာမလိုဟုတ်လားတရားသံဝင်ရဲဆိုဘာလို့ဝင်တာလဲဆိုအမှန်ပြင်ဖို့ဝင်တာပါလေအမှန်ပြင်မှအမှန်သိပြောချင်အောင်ဘုရားလောင်းကအခုဒီသိပြီးမာမပြီးတပတ်သိပြီးမားတယ်လို့သိသွားတဲ့အချိန်အမှန်ကိုပယ်ဆုံးပြီးတော့အမှန်ကိုရှာမာမတကယ်သိမှဟောပယ်ဆုံးနိုင်လားမာမတကယ်မသိသေးရင်ဟောမပယ်ဆုံးရဘူးအမှန်ဒီကလည်းမမောင်းလားမနေကလည်းမိုင်းလားမမောင်းလားအဲ့လိုဝတ်တတ်ကြောင့်တော့လည်းဆိုရင်မပြီးဘူးအခုဘယ်လောင်းရလဲအဲ့ဒီမှာပြီးသိတယ်မာနေတယ်ကျင့်စဉ်ဒီလားမာနေတယ်ဆိုပြီးတော့အဲ့ဒီမှာကြောင့်ကျင့်မှဖြစ်တယ်ဒီကျင့်စဉ်ဒီလားတော့အစောကောင်ကကျင့်ခဲ့ပြီအစောကောင်ကဒီထက်ကျင့်လို့မရှိဘူးရှိရအဲ့ဒါလို့ဆိုတဲ့အခါကျတော့အခုပါလဲအခုကျင့်စဉ်ဒီလားပြောင်းမှာဘာသာတရားလဲခဏလသားလေးတော့သဘုတ္တိရ
ရအောင်ပါလေထုံမင်္ဂလာပြုတဲ့အချိန်သုဘတိပင်အောင်ပါတယောက်တည်းတိုက်ထားတဲ့အချိန်မှာဘုရားလောင်းဝင်လေထွက်လေကိုလှုပ်ကြည့်တာလှုပ်ကြည့်တဲ့အချိန်မှာဘုရားလောင်းခဏလောက်ပါလေလှုပ်ကြည့်နေဘယ်ရောက်ပါလဲဒုတိယဆံရောက်ပါအဲ့ဒါဘောဓိယဘောဓိယတော့အိုးအဲ့ဒီအတိုင်းကျင်းမရမှာပဲဆိုပြီးဒါဆိုဘာလို့လဲအာဟာရလို့လေအဲ့ဒီလိုလုပ်ဖို့ဆိုတာကဘာလို့လဲတီကြီးနေတဲ့ဆွမ်းအားရှိမှဖြစ်မှာပဲတီကြီးနေတဲ့ဆွမ်းအားဆိုတာတခြားလားသမာဓိလားအဲ့လိုသမာဓိရှိမှရမှာပဲဘုရားလောင်းသဘောပေါက်လာတဲ့အချိန်ကကြတော့အဲ့ဒီတီကြီးနေတဲ့မှုရှိဖို့အရေးအတွက်ဘာလို့လဲဆိုတဲ့အခါစိတ်ကိုစူစီးရလွယ်ကူစေဖို့အာဟာရလိုတယ်ဘာလို့လဲဟဲ့သူတော်ဘာနေမှာထားမယ်ဒီအချိန်မှာစာအုပ်လျှော့မစားပါနဲ့အစာအုပ်လျှော့စားရင်ဝေဒနာအကြည့်အကျက်တက်ဖို့ခွင့်လမ်းမရှိတော့ဝေဒနာတစ်ချက်ပြီးတစ်ချက်ပိုတက်လာအဲ့ဒါအလှမကောင်းညစားအာမနာတနာစားနော်ဒီကမာရီငါကြည့်နေတာသူတို့အသက်သာတယ်ရှိရယောဂီအစ်တွေရောစားနေတော့အဲ့လိုဖြစ်နေတယ်အဲ့လိုခံနေအောင်ဘာလုပ်လဲဆိုအစာမင်းစားရဟာလားလို့တယ်ဘာလို့လဲအဲ့ဒါမှသိခံနေတာပေါ့အဲ့ဒီခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့အရာအင်းအကောင်းတဲ့အင်းအလုံးတော့တဲ့အတိုင်းအတာရှိဘူးတက်ပြီးတာထမ်းတယ်လားအဲ့ဆိုချင်းကြအကြည့်တော့မကြောတည့်ရပူတက်လာပူပြီးတက်လာကောင်းအဲ့ဒီမှာပါလိုက်တည့်ရပူတက်လာမနေ့ချက်ဒီအရင်တနေ့ကမနေ့ပူဆိုမနေ့ဒီနေ့ပူဆိုဖိုးလိုက်ကောင်းဘုရားတော့တာတူခေါ်တာတူပူပြီးတော့ကောင်းလာရင်အဆင်ပြေတယ်ပုံနိုင်စရာအကြောင်းရှိတယ်ပေါ့ပူတက်မှပုံအောင်ကြိုးစားလို့ရတာကြော်လွှားအောင်ကြိုးစားလို့ရတယ်ပေါ့နော်ဖြစ်ပေါ်လာတဲ့အတောင်ကိုလည်းခံတယ်အဲ့ဒါဆိုအဲ့ဒီအတွက်ဘာလို့လဲအာဟာရလို့ဘာလို့လဲတပိဒတအာဟာရထိတိကအာဟာရဒီအလုံးအမတာမှအရေးပါဟာလလုံလောက်တဲ့ဒိဋ္ဌာမမာနအထိရှိနေမှလုံဒိဋ္ဌဖြစ်တယ်ဟာရလျှော့လိုက်လုံဒိဋ္ဌဖြစ်တယ်ဒါကြောင့်အဲ့ဒီဝေဒနာအရောက်တဲ့ယောဂီများရေမနဲ့ခင်းမချိုးပါညနေခင်းမချိုးပါနဲ့ချမ်းမရေးတစ်ချက်ခိုင်ပါတရားစံထူလုံးသွားချမ်းမရေးကိစ္စပါအဲ့တော့ရေချိုးမမနာစေနဲ့အစာဟာရရှော့မစားပါနဲ့အဲ့ဒီကိုမပြတ်စေပါနဲ့အထူးကိစ္စပါအထူးကိစ္စပြီးတော့ကိုချမ်းမရေးကိုကိစ္စရမယ်အင်းအောင်ဖြစ်အောင်အားစီစားတယ်စားမယ်ဒီချိန်မှာလိုတယ်အဲ့တော့အဲ့ဒီမှာခုကြည့်ဖះလောင်းကြည့်ပါလား6နှစ်လုံးတော့ငတ်ခံပြီးကျင့်ဘာမှမဖြစ်လာတဲ့အခါကျတော့ခုမှန်ကန်တဲ့လမ်းကြောင်းပေါ်တက်လျှောက်တော့မယ်ဆိုဘာလိုလဲအာဟာရလိုတယ်ဘာလိုလဲအာဟာရရှိမှဘာဖြစ်လို့ရမလဲအာဟာရအင်အားရှိမှသမာဓိဖြစ်အောင်စုစည်းလို့ရတမာရီဖြစ်အောင်စူးစီးလို့ရပြီဆိုတဲ့အချိန်ကကြာမှာအဲ့ဒီလုံလောက်တဲ့တမာရီအခြေပြုပြီးတော့မှထွန်းပေါက်နေတဲ့အတိညာဆိုတာဖြစ်ခွင့်ရတာဒါနဲ့ဘုရားလောင်းတဲ့ဒီကနေ့ကုန်းဆုံးခံကြောင်းပြီးတော့အဲ့ဒီမှာအပါတရားသူဇာတာကတ်လိုအပ်တဲ့အဆောင်ကို49လုံးဖုံးပေးအဲ့ဒီကနေပြီးတော့မှဘာဘောရီပြင်ကြွငစဉ်လူတဲ့မြက်ဆိတ်ဆောက်ကိုတစ်ပင်ရအောင်မှဖြန့်ခင်းဆောင်လိုက်ရပြီဆိုတော့အယံတူတယ်အဲ့ဒီကနေအယံပူတဲ့အချိန်မှာဒုက္ခကလောင်းနေရမြက်အေးလေးခင်းလိုက်တယ်အပေါ်ကလည်းပဲမဟာဘောဓိပင်ကြီးကနေအေးလေးအပေါ်လည်းအေးတာဘောလည်းအေးတာအာဟာရတလည်းပြည့်အဲ့ဒီမှာလည်းပဲရေလည်းချိုးလာသေးတယ်ဆုံးစားပြီးခန္ဓာတို့ဆန်းစားပြီးတော့ရေချိုးလာသေးတယ်
အဲ့ဒါဆိုတော့ခန္ဓာကိုယ်သမအားလုံးမြတ်လာတဲ့အခါကျတော့ငါဘာယမဖြစ်သေးတဲ့ကာလပတ်လုံးအိန္ဒိယကမထတော့ဘူးဟောအတိတ်ထံလဲပါသေးတယ်ဘာရလဲအထုတ်ကအတိတ်ထံမပါရင်ထီအောင်မရှိဘူးတကယ်ဖြစ်အောင်လုပ်တော့မယ်ဆိုအတိတ်ထံပြီးလက်နဲ့သပွဲတိုင်ပြီးတော့သုံးပြပါရန်သူတွေကအရှင်တဲ့ခံကွယ်စေဖို့အဲ့ဒီခံကွယ်ဖို့စစ်တီတော်တို့ဟာအမြဲတမ်းလက်ထက်မှာလက်နဲ့ထားလို့ဒီကလည်းပဲဘာလဲဆိုကိလေသာនិဝရဏတရားတွေကိုဒုံလံဖယ်ရှားတုတ်တင်ဖို့ဆိုတဲ့ဟာအတိတ်ထံတင်ပြီးဆုံးဖြတ်ချက်ချတာဘာလဲတိတ်တန်ပြီးဆုံးဖြတ်ချက်ချထားပြီးတဲ့အခါကျမှသောသောနာတော့ပြောတယ်ပေါ့ငါတဏှာကြီးမပြည့်ဆွေးဘူးပေါ့တဏှာကြီးမှမနဲ့မှမပြည့်မဆွေးဘူးတဏှာကြီးဆံမနဲ့မှမပြည့်မဆွေးဘူးဘယ်သူတွေပါဖြုတ်ငါတော့ဆက်လို့ရအဲ့ဒါတိတ်ချပြောတာသဘောပေါက်သလားဟဲ့ကောင်းပါပြီအဲ့ဒီမှာဗုဒ္ဓကလည်းပဲအတိတ်ဆံကံသာဆုံးဖြတ်ချက်ချလိုက်တဲ့အချိန်ကကြတော့ဘုရားဘုရားရှင်ကနေပြီးတော့ညဥ်ရန်ရှင်ကာလမှာဘုတ်ပေလိဝါဒအပိနေနောက်ပြီးတော့တန်ခေါ်ရအချိန်ကာလကြတော့ဒိဗ္ဗစက္ခုအပိနေလင်းအာနိဗ္ဗာန်အချိန်ကာလကြတော့အာသောခရတယ်အဲ့ဒီလိုရှိတဲ့အချိန်မှာဘုတ်ပေလိဝါဒအပိနေဆိုတဲ့ဟာအဲ့ဒီအပိနေဖြစ်လာတဲ့အချိန်ဘာပေါ်လာတယ်လဲပဋိစ္စသမုပ္ပါပေါ်လာဘာပေါ်လာလဲပဋိစ္စသမုပ္ပါဉာဏ်အဲ့ဒီမှာဖြစ်တယ်ပုပ္ပိနိဝတ္တနုပ္ပရိဉာဏ်ဆိုတာကအတိတ်ကဘာဖြစ်ခဲ့တယ်ဖြစ်ခဲ့ပြီးတဲ့ဘဝတွေလမ်းပြီးတော့သိနေနဲ့ဆွမ်းအားပြီးပုပ္ပိနိဝတ္တနုပ္ပရိအပိနေပြောစမ်းကြည့်ပါနော်ပုပ္ပိနိဝတ္တဘယ်ဖြစ်ပြီလားဒီတဲ့အဲ့ဒီမှာပရိစ္ဆေသမုပ္ပါဝိပဿနာဉာဏ်ရှင်အမှန်ပါရင်နိလမ်းမှာမှန်ပါစေအဲ့ဒီအကြောင်းအရာတွေကိုပြစ္ဆုတ်ပံအခြေပြုပြီးတော့အနာဂတ်ကိုလမ်းပြီးတော့မှအာရုံပြုလာတာသဘောဝပဲဖြစ်တယ်အတိတ်ကဖြစ်ရဖို့သုံးကအတိတ်ဖြစ်ရဖို့သုံးသပြီးတော့လည်းပဲအဲ့ဒီအကျွမ်းကျင်နေနေအနာဂတ်ကိုလမ်းပြီးတော့မှကြည့်ပြောလို့ရတယ်ဝိပဿနာဉာဏ်ရှင်းတာမှဒါဖြစ်လာတတ်တဲ့သဘောအဲ့ဒါကဘာလဲဆိုအကြောင်းနဲ့အကျိုးပြောစမ်းပါဦးအထက်မှာကြည့်ပဋိစ္စသမုပ္ပါလို့ပြောတဲ့ဟာပဋိစ္စသမုပ္ပါလို့ဒီမှာမပေါင်းလားပဋိစ္စသမုပ္ပါတဲ့ဒေသနာအဲ့ဒီမှာပဋိစ္စသမုပ္ပါဆိုတာပဋိစ္စရဲ့သမုပ္ပါဒရဲ့တစ်ခုပေါင်းဆိုတာပဋိစ္စကဆွဲပြီးတော့သမုပ္ပါဒကဖြစ်တာဆွဲပြီးဖြစ်တာဘာလို့ဆွဲပြီးဘာဖြစ်တယ်လဲဆိုအကြောင်းကိုဆွဲပြီးတော့အကျိုးဖြစ်တယ်ပြောကြည့်အောင်အဲ့ဒါကိုဘာလို့ခေါ်ပဋိစ္စသမုပ္ပါရှင်းပြတော့အကြောင်းနဲ့အကျိုးပေါ့ဗျာဘာနဲ့ဘာလဲဘုရားဘယ်ရှင်ဘယ်လုံးညာနေပြီးတော့ဘယ်ဘဝကဘာဖြစ်ခဲ့တယ်သူ့ဘဝကိုပြန်ပြီးတော့မှအဲ့ဒီမှာစင်စာသုံးသဝေဘာသုံးသခွဲထမ်းစီစစ်ကြည့်တယ်အဲ့ဒီမှာဘယ်ဘဝဘာဖြစ်ခဲ့တဲ့ဘဝအရာထောင်အသောအသိဉာဏ်ကတိကတာချီပြီးတော့မှလိမ့်တာသုံးသကြည့်တယ်အဆုံးအစမရှိအောင်တောင်းတရအဆောင်နဲ့ရှောင်ရဆုံးနဲ့မတွေ့လူတယောက်ရဲ့ဘဝဖျက်ဖြစ်ပြီးတဲ့အချိန်ပြန်ပြောတာအဲ့တရက်ကိုလူတယောက်ဘဝအတိတ်ကဘဝတစ်သိန်းထိရှင်းတယ်တရက်ကိုတစ်သိန်းရှင်းတယ်အဲ့ဒီတစ်သိန်းဖျက်ဖြစ်တဲ့နေရင်ရှင်းချင်ပြိဋိဘဆာနဲ့အထိမကုန်ဘူးလားလူတယောက်ရဲ့ဘဝဘယ်လောက်ဖြစ်ခဲ့လဲဆိုတာစဉ်းစားကြည့်အဲ့ဒါနဲ့ဘုရားရဲ့အဲ့ဒါလို့ဘဝရဲ့နောက်ကြောင်းပြန်ပြီးလိလာသုံးသပ်ကြည့်တဲ့အချိန်လူတယောက်ရဲ့ဘဝဟိုးတိတ်ဖြစ်ခဲ့တဲ့ဟာတသိန်းရှင်းချင်ပြီပဲနေကောင်းများစွာရှင်းချင်မကုန်ဘလောက်မွေးခဲ့လဲဘလောက်နေခဲ့တယ်ဘလောက်သေခဲ့ပြီလဲဆိုတဲ့ဟာကိုဒါရှင်းတယ်နော်အဲ့ဒါလူဘဝအစဘဝကိုအစရှာလို့မရဘူးဒါ
ကြောင့်ဘုရားဘုရားရှင်ဘုရားဖြစ်လာတဲ့အချိန်ကကြတော့အနမတက်ကောယံဘိက္ခဝေသံသာရောတိပုပ္ပဟောတိနပြင်းရတိဘုရားရှင်ကိုယ်တော်မြတ်ကနေပြီးတော့ကြီးတယ်ဆိုတော့အတိတ်ကဖြစ်ခဲ့တဲ့အတိတ်ဘဝမန္တရာရဲ့အစဘုရားရှင်ဉာဏ်နဲ့တော့မထင်ဘူးလူတယောက်ရဲ့အစအနမတက်ကောယံအနမတက်တာဆိုတာဘိက္ခဝေယံတို့အနမတက်ကောယံအဆုံးအစမရှိတဲ့မန္တရာတစ်ခွင်းထဲမှာအဲ့ဒီဘယ်တော့မှဘယ်လိုစခဲ့တယ်လို့မဘုရားရှင်ကိုယ်တော်မြတ်ရဲ့ဉာဏ်တော်နဲ့တော့မထင်ဘူးလူတယောက်ရဲ့အစလူတယောက်ရဲ့ဘဝအစမထင်ဘူးမထင်တဲ့အခါကျတော့ဘုရားဘုရားရှင်အဲ့ဒါလိုက်မရှာတော့ဘူးဖြစ်စဉ်ရဲ့အစရှာဘာရဲ့အစရှာတယ်လဲပညာတည်ပြီးလူတယောက်ကြောင့်လိုက်ရှာမူရင်းပဒနာကြတဲ့အချက်ကိုပဲလိုက်ရှာတယ်ဘယ်အစခဲ့တယ်လဲအဝိဇ္ဇာနာနိဝရဏနာတန်ရောစနာဆိုပြီးတော့မှဘုရားရှင်ဘဝအစဘယ်အစခဲ့တယ်လဲအဝိဇ္ဇာကဘယ်အစခဲ့တယ်လဲဒါတော့မတော့အစမဟုတ်ဘူးအဲ့ဒါတော့မှအဝိဇ္ဇာရဲ့မူရင်းရှိတယ်အဲ့ဒါအဝိဇ္ဇာရဲ့မူရင်းဆိုတာကဘာလဲသူ့ရဲ့မူရင်းပဋ္ဌာနာကာထတို့ယောဂတို့ဩဃတို့အစရှိတယ်အဲ့ဒါရှိတယ်ဩဃဘယ်လိုလဲကာမောကဩဃဒိဋ္ဌောကဝိသောကအဲ့ဒီအထီးကြောင့်အဆုံးမထင်တဲ့သံဃာတစ်ခွင်းဆိုဆက်ဆက်နေတဲ့နေရာအဲ့ဒီထဲမှာလည်းဗာလဲအဝိသောကဆိုတာမပေါအောင်လားအဝိသောကဆိုတာတခြားလားအဝိဇ္ဇာကိုပြောတယ်လားအဝိဇ္ဇာပြောတာဒါဆိုအစဘယ်အစလဲလို့ပြောရမလဲအဝိဇ္ဇာအစတယ်လို့ပဲပြောရမှာပေါ့ဘဝအစဘယ်အစခဲ့တယ်လဲအဝိဇ္ဇာဆိုတာသိတာလားမသိတာအဝိဇ္ဇာကြောင့်ခံပြီးတော့ဘဝသံဃာကြီးမှာအဝိဇ္ဇာစခဲ့တယ်ဆိုပြီးတော့ဘဝသံဃာဆက်ပြီးအဝိဇ္ဇာဆိုတာသိတာလားမသိတာလားအတိတ်ကလည်းမသိကြဘူးအခုသိပြီလားဆိုတော့လည်းအခုလည်းမသိဘူးသိမသိဆိုတာကိုယ့်ကိုစစ်ကြည့်မယ်စစ်ကြည့်ရဘယ်ဘဝကလာခဲ့တယ်လို့သိရလားသိပါဘူးနော်ဒီဘဝကနေပြီးတော့မှသိရင်နောက်ဘဝဘာဖြစ်အောင်မယ်လို့သိရသိပါဘူးအခုလက်ရှိဘဝရဲ့အခြေအနေဘယ်နေရာအခုနေနေတဲ့ဘဝမှာဘဝခန္ဓာထဲမှာဘာကိလေသာတွေဖြစ်နေတယ်လို့ဟောတိတိကျကျသိပြီလားဘာခန္ဓာ၅ပါးရှိတဲ့အထက်မှာဒီအချိန်ဘာခန္ဓာဖြစ်တယ်လို့ရှင်းရှင်းလင်းလင်းအောင်သိရလားအဲ့ဒါဆိုရင်အခုနေတဲ့ဘဝကိုလည်းတိတိကျကျမသိဘူးသိရလားဟဲ့ကဲကောင်းပါပြီဗျာဒီကစစ်ကြည့်အောင်နောက်အဲ့ဒီမှာနေပြီးတော့ဘယ်နေရာမှာအခုနေပြီးတော့ဘာလုပ်လဲဆိုဘာယောဂနဲ့သိမယ်လို့သိရလားသိပါဘူးဘယ်နေရာမှာသိမယ်လို့သိရလားသိပါဘူးဘယ်အချိန်မှာသိမယ်လို့သိရလားသိပါဘူးသိပြီးတော့ဘာဖြစ်မယ်လို့သိရလားသိပါဘူးတရားတော့သိရဆိုဟမ်သိပါဘူးဗျာမလာမပြောနဲ့ကငါသိပါတယ်လို့ပြောတယ်ဟောအခုရှိကြည့်တော့သိသလားမသိဘူးလားမသိဘူးကြည့်ချင်တယ်နင်တို့တို့သိတာဘာရှိတော့ရှိကြည့်ရှိပါဗျာမရှိဘူးတရားမှတော့သိကြတယ်တရားမှလည်းသိတယ်ဘယ်နဲ့နေမလဲမသိဘူးတရားမှတော့သိတယ်ဥစ္စာစီပြောတယ်တရားမှတော့သိတယ်လူတွေသိတယ်တရားမှတော့မသိဘူးလားဘယ်နေရာနေဘယ်နေရာမှာဘာယောဂနဲ့သိမလို့သိရလားမသိဘူးတကယ်မသိဘူးအခုမသိဘူးဆိုတဲ့ဟာတခြားလားအဝိဇ္ဇာလားမသိသူမသိတာလားအဝိဇ္ဇာမသိတာလားအခုလက်ရှိမသိသလိုအတိတ်ကလည်းမသိခဲ့ဘူးတဲ့အဲ့ဒီမသိတာတခြားလားအဝိဇ္ဇာလားမသိမှုအဝိဇ္ဇာကြောင့်
အဲ့ဒီတည်းမဟုတ်ဘူးအကောင်းလည်းမသိဘူးအဆိုးလည်းမသိဘူးအကြောင်းလည်းမသိဘူးအကျိုးလည်းမသိဘူးအမှားလည်းမသိဘူးအမှန်လည်းမသိဘူးမသိတာကြီးဖြစ်ထွက်တယ်မသိတာတခြားလားအဲ့ဒီမှာဝိဇ္ဇာလားဘဝဘယ်လိုဖြစ်နေလဲလို့ပြီးပြီးသားမသိဘူးဘဝဖြစ်ချောင်းကိုလည်းမသိဘူးဘဝရဲ့ချုပ်ရကိုလည်းမသိဘူးဘဝချုပ်ရချုပ်ချောင်းအချက်ကိုလည်းမသိဘူးဒေချာနာစီဆဆစင်စာဝတ္တတနာပြီးတော့မှဝတ္တတလက်ခံထားတယ်ဝတ္တတနဲ့ပဲအဆုံးသတ်တော့မယ်နောက်တစ်ခါအဝိဇ္ဇာဟာတာတရားပြီးတိုင်းရဲ့ပြီးရောအဲ့ဒါပဋိစ္စသမုပ္ပါမှာဟုတ်သာစီဘုရားသာစီမှာအောက်သာစီဟုတ်ပါမိခိလာကမ္မထမ်းတောင်းတဲ့ထဲမှာကျက်တူရေးတစ်ခေါင်းနေကျက်တူရေးတစ်ခေါင်းလောက်ရတယ်ရှိတယ်ပဋိစ္စသမုပ္ပါလင်္ကာကိုဘုန်းကြီးကနေရှင်းနေတာဟိုးနာမှာကျက်တူရေးအိမ်လောက်တာကျက်တူရေးအိမ်လောက်တော့မူလနှပြဆိုပါခေါ်တဲ့ကျက်တူရေးလိုက်တွေ့နေဝိဇာနိတနာအဲ့လိုရည်ရည်ကျက်တူရေးတော့ရပါတယ်ဗျာအခုရှိတကယ်ရှိရဆိုတာနာကြဝခဲ့တာဟုတ်ဗျာနာကြဝခဲ့တော့မူလနှပြဆိုပါခေါ်တဲ့ဝိဇာနိတနာအကုန်ရတယ်ဆိုပဲကျက်တူရေးအောင်ဆိုင်မဖြစ်နိုင်တော့တယ်အဲ့လိုကျက်တူရေးရနေနေတော့မဖြစ်သေးဘူးပေါ့ဗျာဟုတ်လားအဲ့တော့နေချစ်ပြရမှာပေါ့ကိုယ့်ကိုနာပြီးဘယ်လိုဒီတိတ်မထားနဲ့တေချာလေးလာသုံးတာအခက်ခါမှာပေါ့မင်းညာလည်းခင်အဲ့ဒီမှာကိုတော့ငါတပည့်ကျော်ပြောသေးတယ်သူကအဲ့ဒီအဝိဇ္ဇာပေမှာနေဆက်ဝိုင်းခဲမှာနေအဲ့လိုတော့မဖြစ်စီနေပြုတ်ဝိဇ္ဇာပေမှာနေဆက်ဝိုင်းခဲမှာဝိဇ္ဇာဆိုတဲ့တခြားလားမသိတာလားဟောဆိုချောင်းချုပ်မှမသိသစ္စာလေးပါးကိုမသိတဲ့အတွက်ကြောင့်အဲ့ဒီမှာသင်္ခါရဖြစ်ရတာဘာဖြစ်ရလဲဝိဇ္ဇာကအကြောင်းသင်္ခါရကအကျိုးသင်္ခါရဆိုတာဘာပြောသလဲဆိုပြုလောက်တာသင်္ခါရကိုခြားခြားပြုလောက်တာလားမသိလို့လောက်တဲ့အလုပ်ဆိုတာဟာတခါတည်းအကောင်းလဲလောက်ပြီးပါပဲမကောင်းတာလဲလောက်ပြီးပါရံစံမှန်တန်ဖြီးခံပြီးလောက်ရတဲ့အလုပ်ဟုတ်ဗျာဒါတုတ်တွေ့ယနေ့လက်ရှိကိုပြောနေတာလားအတိတ်ကဟာကိုပြောနေတာလားနံပါတ်1အခွက်ဒီအတိတ်ကအခွက်နေအခွက်ဒီပြစ္ဆုတ်ပံလက်ရှိအခွက်3အခွက်ဒီလည်းပြစ္ဆုတ်ပံလက်ရှိအခွက်နံပါတ်4အခွက်ဒီအနာဂတ်အခွက်အဲ့တော့အတိတ်ပြစ္ဆုတ်ပံအနာဂတ်အဲ့ဒီကာလသုံးပါးထဲမှာအဲ့ဒီမှာခုပေါင်းပြောနေတယ်လေလုံနေပြီးတဲ့အတိတ်ကာလအကြောင်းအရာကိုပြောတယ်လုံနေပြီးတဲ့အတိတ်ကာလအကြောင်းအရာအဝိဇ္ဇာမသိတဲ့အတွက်ကြောင့်အဲ့ဒီမှာအလုံးလုံးတဲ့အခါမှာထင်ရလောက်ခက်တယ်ထင်ရလောက်တော့ကုသိုလ်လည်းလုပ်ပြီးတဲ့အခါလေးရှိမယ်အကုသိုလ်တွေလည်းလုပ်ပြီးတဲ့အခါလေးရှိမယ်အကုသိုလ်အမှုတွေကိုလုပ်ပြီးတာများတယ်ဆိုရင်သင်္ခါရပစ္စယဝိညာဏအဲ့ဒီဝိညာဉ်ကဘာလဲဆိုခွေးဝဲချက်နဲ့အပယ်လေးပုံနဲ့ဝိညာဉ်ဖြစ်မယ်အဲ့ဒါတော့ထားတော့သူ့နဲ့သက်ဆိုင်တဲ့ပဲသူပြောမယ်လှုပ်ရှုပ်တယ်အဲ့တော့သူ့နဲ့သက်ဆိုင်တဲ့ဟာဆိုသူအတိတ်ကဘာလဲဆိုသင်္ခါရဒီတို့ပြုခဲ့တာမကောင်းတာလုပ်ခဲ့တာများသလားကောင်းတာလုပ်ခဲ့တာများသလားဆိုကောင်းတာလုပ်ခဲ့တာများမလုပ်ခဲ့တာများကောင်းတာလုပ်ခဲ့တာများတယ်ဆိုတော့ကောင်းမှုတွေပြုခဲ့တာများတယ်ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုအဲ့ဒီကောင်းတာတွေအလုပ်များခဲ့တယ်မကောင်းတာတွေလည်းလုပ်တာပဲပါမှာပေါ့ဒါပေမဲ့ဘယ်အများခဲ့တယ်လဲကောင်းတာလုပ်တာများတယ်အဲ့ဒီကောင်းတာလုပ်တာများတဲ့သင်္ခါရကိုအကြောင်းခံပြီးတော့မှအတိတ်ဘဝကနေစုတင်မနေကွယ်လွန်တဲ့အခါကျတော့သင်္ခါရပစ္စယဝိညာဏဘာဖြစ်တယ်ဝိညာဉ်တခြားလားဟဲ့တခြားလားဝိညာဉ်လားဟဲ့ဝိညာဉ်ဆိုတာတခြားမဟုတ်ပါဘူးပဋိသန္ဓေစိတ်ပြောနိုင်ပါလားဘုမိခင်ရဲ့ဝမ်းထဲမှာပထမဦးဆုံးသောစိတ်စတင်ပြီးတော့မိခင်ဝမ်းထဲမှာပဋိသန္ဓေစတင်ပြီးတည်လာတဲ့အချိန်မှာအဦးဆုံးဖြစ်တဲ့စိတ်ကိုအဲ့ဒါဘာခေါ်တယ်ဝိညာဉ်ပဋိသန္ဓေစိတ်ပဋိသန္ဓေစိတ်ဆိုတာဟာအကြောင်းမဲ့တသက်ဖြစ်တာလားအကြောင်းကြောင့်ဖြစ်တာလား
trong mà bài đó tên thà ra cái xe quay nhà nè tên thà ra cả trong quay nhà nè chú mi cái quan điểm mà đi là đi xây cái là mà đi thằng này xây khi mà em đi mà bảo lên nà nè dốc chết à và nên mà chết đấy dốcတရားတွေကိုအဲ့ဒီမှာဝိညာဉ်ကရုပ်တရားရဲ့တည်တည်လေးသောရုပ်တရားတွေကိုအမိပြုပြီးဖြစ်ရတာမိခင်နဲ့ဖခင်တို့ရဲ့ပေါင်းစားထားတဲ့တော့သွေးအခြေပြုပြီးတော့တည်တည်လေးရှိနေတယ်အများကြီးကိုအမိပြုတာမဟုတ်ဘူးချီကြည်ပေါက်ကလေးတည်တည်လေးတော့ဆိုပါလို့ချက်တောင်ဝေးတည်တည်လေးနဲ့ရှိခွက်ချက်ကိုနေတဲ့အခါကျတော့နေလို့ပါလာတဲ့ချီကြည်လေးအဲ့လောက်ရှိတယ်လို့မအောင်မင်းနဲ့အချိန်တရားတော့ခါလိုက်အောင်နဲ့အချိန်တရားတော့ခါလိုက်တဲ့အခါချီကြည်ပေါက်လေးကမျက်စိနဲ့မြင်လို့မရတော့ဘူးကိန်းကြည့်တော့ဆူဆူလေးတော့တွေ့မှာပေါ့အတွင်းနဲ့အဲ့ဒါလို့တီးတီးလေးတော့ရုပ်ကိုအမိပြုပြီးတော့ဝိညာဉ်ကအဲ့ဒီပေါ်မှာမိတွေ့တာဝိညာဉ်မိတွေ့ပြီဆိုတဲ့အခါကျတော့ဝိညာဉ်မိတွေ့တယ်ဆိုပေမဲ့ပထမဦးဆုံးစတင်ပြီးတော့ဖြစ်တဲ့ပဋိသန္ဓေစိတ်ကရုပ်သေးသေးလေးပေါ်မှာတွားပြီးဖြစ်ချင်းပဋိသန္ဓေစိတ်ပြတ်သွားပဋိသန္ဓေစိတ်ပြတ်သွားတဲ့အချိန်မှာဘာစိတ်ပေါ်ရတာလဲဆိုနာနေရုပ်ပဋိသန္ဓေစိတ်ဘာဖြစ်ရတဲ့ပြတ်သွားပဋိသန္ဓေစိတ်မပြတ်ဘဲနဲ့နာနေရုပ်ဖြစ်လို့မရနောက်မှဖြစ်တဲ့ဝိညာဉ်ကဟောဒီသလာရတာနာထဲမှာပါတဲ့ဝိညာဉ်ဖြစ်ပါတယ်ရှေ့ဝိညာဉ်မဟုတ်ပါဘူးနော်ဒါဆိုလို့ရှိရင်ပြည့်ပြီးဖြစ်နေတယ်ဆိုတဲ့သဘောပေါ့ပြောနိုင်ပါ့အဲ့ဒီပဋိသန္ဓေစိတ်ပြည့်သွားပြီးတဲ့အချိန်ကကျမှနာနဲ့ရောက်ဘာနဲ့ပါလဲနာနဲ့ရောက်တော့နာနဲ့ရောက်ကနာဆိုတာမနေ့နဲ့ဆက်တာပြောတယ်စေတသိက်ပြောသရင်မလို့ရုပ်ကတော့ရုပ်ပါပဲနောက်တစ်ခုကဘာလဲဆိုရင်စိုက်ဆိုတာဒီဝိညာဉ်ကိုလို့ဝမ်းညှို့လို့မရဘူးဒီဝိညာဉ်ကပဋိသန္ဓေစိုက်ရဲ့ဒီထဲမှာရှိတဲ့သလာယတနာထဲမှာရှိတဲ့မျက်စိနားနှာခေါင်းရှားကိုယ်စိုက်အဲ့ဒီစိုက်ကိုယူရတာအဲ့ဒီထဲမှာစိုက်မပါဘူးလားအဲ့တော့နာယုံနဲ့စိုက်စေတသိက်ရုပ်စိတ်စီတဲ့ရုပ်နဲ့အဲ့ဒီမှာဘာလဲဆိုစိတ်နာဘာလဲဆိုနာရုပ်ရဲ့စိတ်ရဲ့သုံးခုတည်းအတူတူဖြစ်ပါလေတခြားစီလားအတူတူလဲအဲ့ဒီနာနဲ့ရုပ်မိခင်ဝမ်းထဲမှာပဋိသန္ဓေစပြီးတော့ဒီလိုက်ပြီဆိုတဲ့အချိန်ကကြတော့ပဋိသန္ဓေစိတ်ဖြစ်ပြီဆိုရင်မိခင်ဝမ်းထဲမှာ9ရက်လေးကနေပြီးတော့မှအလလကြီးကြီးလေးက9ရက်သားစီလေး9ရက်အမြောက်က9ရက်နောက်ပြီးတော့ဗာလဲဆိုတတ်တိလေးက9ရက်အဲ့ဒီကတစားခက်မ5ဖြာမိခင်ဝါတယ်မှာဖြစ်လာခက်မ5ဖြာကနေပြီးတော့မှတဖြည်း49ရက်မြောက်ရောက်လာတဲ့အချိန်ကကျတော့ဘာဖြစ်သလဲဆိုတဲ့အခါမှာဘာဖြစ်သလဲဆိုတဲ့ခက်မ5ဖြာခေါင်းတဖြာပဲဖက်လက်ကတဖြာညာဖက်လက်ကတဖြာပဲဖက်ခြေကတဖြာညာဖက်ခြေကတဖြာရှင်းအောင်ပြောရင်တော့ရင်လုံးစာကရပြောဘူးလေပဋိသန္ဓေနေတာကြီးစိမ့်တက်လေးလို့နေမှာပဲဖျားတော့သူမလို့ကြာကြာပါစိတ်ထားမိခင်ဝမ်းထဲမှာရှိတဲ့ခက်မှငါးဖြာဆိုကြီးစိမ့်တက်တယ်ကြီးစိမ့်တက်လို့နေပါပဲတဲ့သူစဉ်းစားအဲ့ဒီတော့ဘာလို့လဲဆိုတော့အခါကျတော့အဲ့ဒီမှာခက်မှငါးဖြာဖြစ်လာပြီးတဲ့တော့ဘာဖြစ်လာသလဲဆိုတဲ့အခါအကြည်6ပါးဆိုတာဖြစ်လာအာယတနာပြောစမ်းရပါတော့အာယတနာဆိုတာဒီရမိယာအဲ့ဒီအာယတနာကဘယ်နှပါးရှိလဲ6ပါးသလာယတနာဖြစ်လာပါတယ်ဘာဖြစ်လာတယ်လဲသလာယတနာဆိုတာသအာယတနာသက6ပါးအာယတနာကမိယာဒီယာ6ပါးသောဒီယာမိယာအဲ့ဒါကအခြားမဟုတ်ပါဘူးမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်ရှားအကြည့်ကိုယ်အကြည့်စိတ်ပဋိစ္စသမုပ္ပါစေဝိမှာပြထားပေမဲ့သောသောနာတော့ကပြောလို့အဝိဇ္ဇာပဲမှနေစေဝိထဲမှာနေအဲ့လိုမလုပ်နဲ့အဲ့လိုဟုတ်ရလားဘယ်မှာရှိရလဲခန္ဓာမှာရှိတယ်မျက်စိ
那抽屉，姑娘在微天嘛，路标你嘛走，孤单那么些的时候，该记得也是那靠下不晒啊，但那龙中间来你会拖来，苦情况我不敢拖了，你那么中间拖个一个，这个没光过来，我不敢拖，这个没光过来，现在中间来你拖个了，我不敢拖。给抽上边，阿爷的那炒饭说了，这啥那也是拿的方向不对了，也是拿的方向不对说的个，好的食温饱嘛，洗的了，都上那么洗的了，但是种这样给土鸡呀，公土，这样么讲公土，也是拿方向不对。现在说我们的也是那好下锅，那种的，也是嘛错嘛，也是那好下。这完全嘛是的，那看到嘛是的嘞。那炒饭的，没看完的嘛，这个地了，阿爷的那炒饭，吃饱了，阿爷的那炒饭吃饱了的钱嘛，没看俺那边的嘛，完全嘛，那种嘛的，怕到什么天上头对节目说的啊，比比咋不行，没看完那个那边的，没赚来的钱，阿爷钱，没看。大家包括真正的可来看那个真正拼命呀，没出来的批斗，偏要整把老公过来嘞，就来看这个好的看到过来批斗，偏啊累的气对的，那真个看不到，气看不到，偏啊累得的呀，看到过啊，那么累起来的长，累得的唱的。等当个地方个土看个路，那真的是这种可怜是没落来了，没得，那把这个这查了嘛，边啊，体克木匠是不拉的，这样子的，看到过嘛，巴西来说啪是什么？啪，看到过嘛，体对是呀。国际、八级，我们那些级、哪级、好级、下级、高级，个帮俺梯队的来着，白的马戏的，累了累，踢开来的钱拿着了，把去的来了，怕打去了，把去的，怕打去来的，怕打对的那边的，都他妈累的是。历代的爸妈梯队的边上的都不行，年年那个历史爸妈的了。咱们看来看那个我们这老们他妈怒冲那个队长，边梯队的梯队的龙江的，这看我边上的模样，完了嘞。这看我边上的怕打出来，梯队的。边场上来是看咱们边场那边，看咱来说的这钱老为了哪来？看咱们边场来看着了，我们看没了，龙了，龙了，看咱们边场了，表达什么？看咱们把路边场拿来着，怕打对题目边场了，对题目边场，看咱们边场了。但是嘛，怕到这些呀，为了哪地对平常，看咱们平常，看咱来说的，这钱了为了哪来？为了哪把那没有洗下来，都看，为了哪都看，为了哪不看，为了哪不嘛，看那个呢，看咱吃平常多的，你看嘛，嘛，完了。都看为了哪
ဘာဝေဒနာလဲဘာဝေဒနာပြင်းပြင်းထန်ထန်ဖြစ်လို့အဲ့ဒီမှာဒုက္ခဝေဒနာမဆက်ကလို့ငိုရတဲ့နေထားရောက်သွားထိခိုက်မှုပြင်းထန်တော့ဒါဆိုပရိစ္ဆေသမုပ္ပါဒဆေဝိပေါ်မှာရှိတာလားဒုက္ခနာမှာရှိတာလားဒုဘဝကအင်းလိုနေစခဲ့တာပါဗျာအဲ့တော့ဒီနေ့ကျတော့မိသွားခဲ့ပါပြီမမေဘူးလားမိခဲ့တာလားဒီလိုအကြီးကြီးမွေးလာတဲ့လူများချင်းကလာတော့မပြောတာဘူးဒီနေ့ဘယ်သူမှမွေးခါစားပြန်တတိမရတော့မွေးခါစားကလေးလေးများပြန်ကြည့်တာဝေကရဖို့ပေါ့လို့တလုံးပဲခေါ်တာစားမယ်လို့လည်းမပြောတာအဲ့မယ်လို့လည်းမပြောတာနောက်ပြီးတော့မှကျင်ကြည့်တင်ငယ်ဆုံးခြင်းတယ်လို့လည်းမပြောတာစားခြင်းတဲ့အချိန်ကမှလည်းနှုတ်ဆိုခြင်းလည်းဟိုပြတာပဲအဲ့တလုံးမရတာဟုတ်နောက်ပြီးတော့ဗာလဲကျင်ကြည့်တင်ငယ်ဆုံးခြင်းတယ်ဆိုဟိုပြတာနောက်ပြီးတော့အဲ့ခြင်းလည်းဟိုရတာဒါပဲတတ်တာဟုတ်ပြသူ့ဘဝအဲ့မှာပဲသိပါအသိမှပါပါဘာလာရလားဟဲ့စားလည်းမစားတတ်တော့လည်းမတော့တတ်အိမ်လည်းမအိတ်တတ်နေလည်းမနေတတ်ထိုင်လည်းမထိုင်တတ်သွားလည်းမသွားတတ်လာလည်းမလာတတ်ချင်းကြီးချင်းငယ်လည်းမစွန့်တတ်ဘဝအေးရအဲ့လိုဆလာခဲ့တယ်ဆိုတာမိသွားခဲ့ပါပြီဗျာမိသွားခဲ့သာဝေကရဖို့ဦးဇင်းတို့ကြတော့မိခင်ချင်းခွင်ထဲမှာနေတွေ့နေရတယ်ခလေးငယ်လေးရဲ့နုနုထွတ်ထွတ်အသားဒီဆက်စားလေးကြည့်ပြီးမိခင်ထားသလိုနေရတဲ့ဘဝသူ့ဘဝသူ့ကိုယ်ပဲဘဝဘာမှမရှိဘူးအဲ့ဒါကြည့်ပြီးတခါတည်းကြမ်းမှရုံမကောင်းမိခင်ကနေပြီးတော့မှဘာလို့လဲဆိုမတည့်တဲ့အစာတွေစားမိခင်တို့ဆိုရတဲ့ခလေးမှာဝါချောရအတဲတဲ့အစာဆိုင်မိခင်နဲ့သားလို့နှစ်ခုတည်းနှစ်ခုပါတခြားစီကွဲနေပြီပဲသဘောချင်းကအတူဖြစ်နေတဲ့အခါကျတော့သားသမီးမှာမိခင်ကနေအစားအသောက်မရှောင်ခြင်းနဲ့သားသမီးဒုက္ခရောက်လာတယ်ဒီကလေးဘဝသွားခြင်းနဲ့မသွားရလာခြင်းနဲ့မလာရစားခြင်းနဲ့မစားရတောက်ခြင်းနဲ့မတောက်ရပြောခြင်းတော့လည်းမပြောတတ်ဆိုခြင်းတော့လည်းမဆိုတတ်အဝေကရဖို့ပေါ့အိုးနောက်ထပ်လုံးအောင်မလုံးနိုင်သေးရင်ဒီလိုဘဝမျိုးတော်ပြန်ရနေဥမှပဲဥစ္စာစဉ်းစားမိပထမဦးဆုံးပါစဉ်းစားမိတို့မွေးခါသာတော့တို့အမေဆောင်းရှောက်လာတာဒီလိုနေမှာပဲလို့စဉ်းစားမိနောက်ပိုင်းကျတော့ဒီဘဝကလွတ်အောင်ကျုပ်အောင်မလုံးနိုင်သေးသေးရတော့ဒီလိုပဲဒီဘဝမျိုးပဲပြန်ရနေဥမှဒီဘဝမျိုးပြန်ရရင်ဒုက္ခဘယ်လောက်ရောက်ကလေးဆိုတာကြည့်ဘယ်ဟာမှဘုရားပြရှင်းရှင်းလေးလေးမသိစားမှလည်းမသိတော့မှလည်းမသိအကောင်းလည်းမသိဆိုးလည်းမသိကြောင်းလည်းမသိကျိုးလည်းမသိရှင်သာနေတဲ့ဘဝဟာသူများလက်ထဲမှာရှိတယ်ကိုယ်လည်းရဟုတ်သလားမဟုတ်လားအဲ့ဒီအချိန်မှာမိခင်ကနေပြီးမိခင်စိတ်မရှိတဲ့မိခင်မျိုးဆိုရင်လာနဘေးတော့ပြစ်ထိုင်သွားဟုတ်သလားမဟုတ်လားတချို့မျိုးထဲမှာခလေးပြထားတယ်လို့ရှိလေကြောက်ဘူးလားကြောက်ဘူးတော့ဟိုးပဲလင်္ကာနဲ့တော့အင်ခေါနာမှာလာပြထားလို့တတိသမီးနဲ့တူပါလေချင်းထုံလေးနဲ့သိချင်တော့မှတော့ဆမ်းနေတော့မေးတည်ရငါတော့သူပြောပြလို့ကြောက်ဘူးလားဘိုက်ခံထောက်ပါလေတည်တယ်ခလေးတစ်ပိနဲ့မှာတတိသမီးချင်းနဲ့အနည်းတွေဘာတွေရောညာတွေရောအမှဟိုကောဆာလာတတနာအဲနာမပေးနေမှာအဲဒီမှာခြေတော်ကြီးချလာပြီးအဲဒီမှာကလေးကိုလိုက်ခဲ့တယ်ပိဿာလေးဘယ်နဲ့တောင်းဆိုတော့အဲဒီကလေးပေါ်တွေ့တဲ့လူအဲဒီပိဿာပြန်ပြီးချဲထိုးချဲပေါ်တယ်အဲဒါတော့မမီးတယ်အဲဒါတော့မမီးတယ်နောက်တော့အဲကလေးပဲနဲ့ရောက်ရအောင်ဒီပြောင်းလာတယ်ခွန်ထုံးလို့နေမှာပဲခွန်ထုံးလေးနေတော့ဒီဥစ္စာပေါင်းခုပဲနဲ့ရောက်အောင်ပြောင်းလာတယ်အခုလည်းလိုပဲဟိုမှာတွေ့ခံစားရကြတယ်အခုမကြတော့ထားပါတော့မိခင်ကနေအဲ့လိုပြစ်ထိုင်းနေရှင်သာခွင့်ရလားမသိဘူးလားသိမလားဒီဘောခလေးဘောတို့ဘာမှမသိဘူးတို့မွေးလာတာဘယ်သူတက်ပြီးဖုံးနေတာလဲအဝိဇ္ဇာတတ်တယ်
ပြောဆိုင်ပါတော့အတိတ်ကဝိဇ္ဇာကနေပြီးအတိတ်ချင်းပျောက်ပြတ်သွားတာမဟုတ်သူကနေပြီးတော့မှမသိဘူးဆိုတဲ့ဟာယနေ့လက်ရှိမှတို့ပြစ္ဆုတ်ပံဘဝခန္ဓာဒီဝိညာဏယုတ်သတ္တယရဏကိုလည်းပြီးပြီးသားသားတို့မှရှိပါလက်နဲ့ရှင်းရှင်းလင်းလင်းမသိဒါကြောင့်မြေစီနာနှခေါင်းရှာထူတာတော့တကယ်မထူကြည့်ရှိလို့ရှိမှမသိမြေစီနာနှခေါင်းရှာရှိလို့ကိုရှိမှမသိသူများတော့မပြောတတ်ဘူးရဦးဇင်းကတော့စဉ်းစားမိတယ်မြေစီနာနှခေါင်းရှာကိုစိတ်တစ်သက်လုံးအမြဲတမ်းရှိနေတာပဲဒါပေမဲ့ပဋိစ္စသမုပ္ပါဖွမ်းကြည့်မှသိတာဗျအိုးဒီမှာရှိနေတာအိုးအဲ့ဒီအချိန်ကျမှသိတာဗျအမှန်တည်းပြောတယ်ဦးဇင်းတော့ဝန်ခံတယ်အမှန်တည်းပြောတယ်ဘလောက်ကြီးကန်းနေလဲဆိုမျက်စိရှိလို့ရှိမှမသိနားရှိလို့ရှိမှမသိနှာခေါင်းရှိလို့ရှိမှမသိကိုယ်ရှိလို့ရှိမှမသိစိတ်ရှိလို့ရှိမှမသိအခြားကနေပြီးတော့မှစိတ်စီတဲ့ရုပ်ဆိုတဲ့နိဗ္ဗာန်ဆိုတဲ့ပရမတ္ထတရားအတန်ထားလိုက်အောင်မျက်စိနားနှာခေါင်းရှာဖို့ရှိမှမသိဘလောက်မေ့နေတယ်လဲဆိုမမေ့ဘူးလားမေ့နေတာလားအဲ့ဒီအချင်းမသိတာတခြားလားအဝိဇ္ဇာပေါင်းနေတာလားအဝိဇ္ဇာကနေပြီးတော့မှအတိတ်တင်ဖြစ်ပြီးတော့အတိတ်တင်ပြတ်သွားတာမဟုတ်သူဘောင်းကူသရအနေနဲ့သူခန္ဓာကိုအကောင်ထဲတပတ်ကြီးလိုက်တာမဟုတ်ဘူးမဲ့သတ္တိသဘောနဲ့လိုက်လာဘာတ္တိလဲပိစေယဘာတ္တိလဲပိစေယတတ္တိဘာတ္တိလဲအဝိဇ္ဇာပြီးတော့အဝိဇ္ဇာပိစေယသင်္ခါရပိစေယမပါဘူးလားအဲဆိုအဝိဇ္ဇာယတတ္တိသင်္ခါရထဲမှာလည်းပါတယ်ဝိညာဉ်ထဲမှာလည်းပါတယ်အခုနာယုတ်ထဲမှာလည်းပါတယ်သလယတနာထဲမှာလည်းပါတယ်ခသထဲမှာလည်းပါတယ်ဝေဒနာထဲမှာလည်းပါတယ်ဟုတ်ပေါ့ဆိုတာဆိုကြည့်အဝိဇ္ဇာပိစေယသင်္ခါရပိစေယဝိညာဏပိစေယနာမရူပပိစေယသလယတနာပိစေယဖသပိစေယဝေဒနာကြည့်ဖို့ပိစေယတဲ့အကြောင်းကျိုးဆက်ပြီးတော့အတိတ်ကလေးကအဝိဇ္ဇာကိုလက်ရှိပြစ္ဆုတ်မှအထိဝင်ဖုံးလာတဲ့အတွက်ကြောင့်ယနေ့လက်ရှိတို့တွေမသိမှုနဲ့ပဲနေကြတာများတာတခြားကအဝိဇ္ဇာတတိဖုံးလာလိုက်ဒါဆိုရင်အဝိဇ္ဇာဒီအတိတ်ကနေပြစ္ဆုတ်မှဘဝအထိသူတောင်းယူပြီးခေါ်ဆောင်လောက်တာအတိတ်ဘဝကနေပြစ္ဆုတ်မှဘဝအထိဘသူကနေတောင်းယူတယ်ဝိဇ္ဇာကတောင်းယူပြီးတော့မှအစဉ်တစ်ဖြတ်လွန်မှုချင်းလေလာခဲ့တာချင်းလေလာခဲ့တဲ့အတွက်တော့တို့တွေဒီနေ့ဆိုရင်အဲ့ဒီမှာခန္ဓာမှာရုပ်ရှိလို့ရှိမှမသိနာမ်ရှိလို့ရှိမှမသိစိတ်ရှိလို့ရှိမှမသိစေတသိက်ရှိလို့ရှိမှမသိမသိဆိုတာတခြားကအဝိဇ္ဇာလားအခုကြည့်ဖို့သူတရားချင်းနေတဲ့အချိန်ကကြတော့ဝင်လေထွက်လေကိုရှုခိုင်းတာပဲဒါပေမဲ့လို့ဝင်လေထွက်လေကိုအမြဲတမ်းသိရလားရှိတာဒါထားပြီးမရှိတာတွေပဲဆောက်ရှုသွားတယ်ဟုတ်ကလားမဟုတ်လားဘယ်သူကဝင်ဖုံးသွားတယ်အဝိဇ္ဇာဝင်ဖုံးသွားတယ်အဲ့ဒီကျတော့ဒီမှာဖတ်တာနေဝေဒနာရောက်လာတဲ့သူတတိယမကဲခုနပြောတဲ့ကလေးကကြီးလာပြီခုလူကြဘောလေးဖြစ်လာပြီအများကြီးလောက်ရှိရတာစောင်းပြီးဟောတယ်15နှစ်ဆောင်းအောင်ပါပေါ့အခုစောင်းမဟောတယ်ခုနတော့ကလေးကကြီးလာတဲ့အခါကျတော့မျက်စိနားနှာခေါင်းရှာကိုယ်စိတ်လို့မရှိလားမျက်စိရှိတဲ့အတွက်ချာအဲ့ဒီမျက်စိကနေပြီးတော့မှအပြင်ကနေပြီးတော့မှအာယုံဘာအာယုံလဲအရှင်းအာဘာယုံအပြင်ကအရှင်းအာယုံကနေမြစ်သက်ဖွဲ့ရအရှင်းအာယုံကနေမျက်စိအကြည့်ကိုလာတဲ့အချိန်မှာနေစိတ်ပေါ့ဘာစိတ်ပေါ့ပေါ်ရှင်းပါဖြစ်တယ်ဖတာဖြစ်ဘာဖြစ်လဲအဲ့ဒါဖတာဖြစ်လာတဲ့အချိန်မှာအရှင်းကိုအဲ့ဒီအရှင်းအခြေခံပြီးတော့မှဝေဒနာကဘာဝေဒနာဖြစ်မလဲဆိုနေတဲ့စရာအာယုံဆိုဝေဒနာကဒုက္ခဝေဒနာဘာဖြစ်မလဲဒါကတော့စာလို့ပေါ့ဗျာလက်တွေ့လောဘထဲမှာအရှင်းအာယုံကအပြင်ကသူနဲ့ကျွဲသူမိမ့်မပြချောလုံးဆိုပါစို့ဥပမာကောင်းလေးရလဲ16နှစ်မူတုံယူတုံအဲ့ဒီကောင်းမလေးရလဲပဲဆက်စလူလာချင်တာမှလုံလို့စလူတော်မှကိုပြန်နေပါလေရှင်ထားလိုက်တာလည်းပဲတခါနဲ့
ကြည့်ရတဲ့အခါလူငယ်မျက်စိနဲ့ဆိုမြင်ရတာမနေနိုင်တော့အောင်ပေါ့တခါလဲအဲ့ဒီမှာမျက်စိနဲ့ခေါင်းလေးကနေပြီးခေါင်းမလေးဆိုပြီးခေါင်းလေးကနေအမတ်တမဲ့လမ်းကြည့်အဝတ်စားလဲတစ်တစ်ပဲကောင်းကောင်းဝတ်စားတာတမခါလဲလိုက်သူခန္ဓာကိုယ်အချိုးအစားလဲပြည့်ပြည့်တင်းတယ်ချုံမောလှပတာဖြစ်တဲ့အတွက်ဟာလို့ဖြစ်သွားတော့လူတိုင်းခံစားဖို့ပါတယ်ဒါတော့ခုမှအင်းကြီးတစ်ခွက်သားနဲ့လောက်နေတဲ့ဘုရားကြီးတာဘယ်တော့တော့ပါမယ်ဟုတ်လားလူတိုင်းအဲ့လိုပဲခုမှတော့ရှက်မနေနဲ့ခုမေးကြည့်သူတို့ရှက်တယ်အားလုံးဒါလူနဲ့အဲ့ဒီမှာတွေးကြုံခဲ့လို့ဒါတည်းမဟုတ်ဘူးအဲ့ဒီမှာညားခဲ့လို့သားတော်မကောက်ကြီးတော့မွေးအဲ့တော့ငငယ်တုန်းကအဲ့လိုကနေစခဲ့တာဟောမျက်စိနဲ့အရှင်းနဲ့တိုက်တော့ဟောမလေးလာလိုက်တာတခြားသောဝေဒနာလိုက်အရှင်းအာယုံဆိုတာကအဲ့ဒီမှာတခြားအမိန့်ကပြူအရှင်းအာယုံနဲ့အဲ့ဒီကောင်လေးမျက်စိအကြည့်နဲ့တိုက်တဲ့အခါကျတော့မြင်ဆိုင်ပေါ်တော့ဘာဖြစ်ဖာလာကထိခတ်မှုကျင်းထားဒီမှာထိခတ်ချက်တိုက်ကျင်းထားစောစောနာတော့လေတိုက်လို့ထိခိုက်မှုကမကောင်းတော့ကျင်းထားမှုအခုတော့ကောင်းကောင်းကျင်းထားအရှင်းအာယုံလေးကအယံကြီးလာနေတော့မျက်စိလာတိခိုက်လိုက်တဲ့အခါထိခိုက်မှုကျင်းထားတော့ဘာလဲဆိုတဲ့အခါကျတုံ့ပြန်မှုလေကျင်းထားတာပေါ့အဲ့ဒါကဘာလဲဖတ်တာသိစေယဝေဒနာဘာလဲဝေဒနာဒီဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလှမ်းလိုက်တာလို့အတိတခြားသောဝေဒနာလိုက်ဘာဝေဒနာလဲဒုက္ခဝေဒနာလှမ်းလိုက်တာဆိုတော့မနဲ့တဲ့တော့လည်းနေတဲ့တော့လားနေတဲ့တော့ရင်တခြားလားတဏှာလားဝေဒနာသိစေယတဏှာသွားပါပြီတဏှာဖြစ်ပြီဆိုနေတဲ့တော့အငြိမ်မနေလို့ဘူးလာသူစိတ်ထဲမှာကြံခဲ့တာအရိုက်လာလိုက်တာတစ်ချက်ပဲမြင်ရတယ်ဟိုစိတ်ထဲမှာအများကြီးတိုင်းထားတာလာလိုက်တာတခြားလားဥပါဒလားဆွဲသွားတာဥပါဒဒီကောင်လေးဆွဲသွားစားလဲအဲ့ဒီကောင်မလေးစားလဲအဲ့ဒီဆိုင်သွားလဲအဲ့ဒီဆိုင်အိုင်လဲအဲ့ဒီဆိုင်ဘေးလဲအဲ့ဒီဆိုင်ထိုင်လဲအဲ့ဒီဆိုင်အဆွဲဆိုင်ပေါ့ဗျာဘာဆိုင်လဲအဲ့လိုခံစားဖို့သလားခံစားဖို့လို့များတာပေါ့မခံစားဖို့လို့များပါကြည့်ပါလားအဲ့ဒါတခြားပြောတာလားဒုက္ခနာရဲ့ဖြစ်စဉ်ကိုပြောတာလားကြည့်ဖို့ဥပဒလာလိုက်တာဆွဲလာတာဥပဒကနေဆွဲလာသွားပြီကာမဘဝပြီးစီယာကာမဘဝဖြစ်သွားတယ်ကံဆိုရင်ဘာလဲဆိုကာယကံဝစီကံမနောကံတန်ဆာလို့ပြောတာပါဗျကာယကံဆိုတာကကိုယ်နဲ့လောက်ဝစီကံကနောက်နဲ့ပြောမနောကံကစိတ်ထဲချမ်းသာကာယကံဝစီကံမနောကံဆိုကိုယ်နဲ့လောက်နောက်နဲ့ပြောစိတ်ထဲချမ်းတကယ်ရှိနေတာအဲ့လိုမဟုတ်မနောကံဝစီကံဘာလဲမနောကံဆိုတာတခြားလားစိတ်ထဲမှာဖြစ်နေတာလားဒီကွန်လေးကမနေနိုင်တော့မနောကအမြဲတမ်းဖြစ်နေတော့လားမနောကဘယ်လိုဖြစ်လို့ဆိုညချအဲ့ဒါတော့မတူဘူးလားလိုက်တာတွေးနေတာဘယ်ရွာစုလဲတော့မသိဘူးသူ့အမေအဖေဘယ်လိုခေါ်လဲတော့မသိဘူးစာပြီးအတွေးလေးကဘဝဆိုတာအတွေးရရှာဘယ်စားလဲအတွေးလေးတဲ့ကနေရှာသူ့နာမည်ဘယ်လိုခေါ်တော့မသိဘူးဟိုကတော့မသိသေးဘူးဒါပေမဲ့မသိတဲ့တရားနဲ့ပြီးနေတာပေါ့မျက်စိချင်းအကြည့်ချင်းဆောင်သွားလို့အဲ့လိုဖြစ်သွားတာဟုတ်ဗျအကြည့်ချင်းဆောင်ရင်ရင်ခေါ်မယ်ဆိုတော့ဟုတ်လားငါတကယ်ရှင်းတော့ပြောဖို့လေအကြည့်ချင်းဆောင်တော့ခြေကမိုးခုံပေါ့မတိတ်စက်တော့ဘာကိုပြောတာလားဘာပြောတာလဲအ
ကြီးချင်းတော့ဟိုကလည်းဒီလမ်းကြီးဒီကလည်းဟိုလမ်းကြီးတော့ကြီးချင်းဆုံးတော့ဆက်ချင်းသိသွားပြီးတော့အစွဲဖြစ်သွားနေတဲ့သွားနေတဲ့သွားတော့ဆွဲဖြစ်သွားဥပါဒတဏှာဥပါဒတော့တွေးတညာတွေးတာဘလောက်တွေးလဲအဲ့မဲ့ထဲတော့ထိတ်သွားတယ်ရှိတွေးတခြားကမ္မဘွာလာခဲ့စားလေအဲ့ကောင်မလေးတော့လေကောင်မလေးအဲ့လေကောင်မလေးနေလေကောင်မလေးထိုင်လေကောင်မလေးသူ့ဘွားတကူလုံးကောင်မလေးတကူလုံးလွမ်းမိုးတယ်အဲ့ဒါကိုဘာလို့ခေါ်တယ်လဲဆိုဘဝလို့ခေါ်တာပါလဲလို့ဆိုသမီးကြီးစားဘဝလေတော့အိမ်ထောင်တဲ့ဘဝအဲ့ဒီအိမ်ထောင်တဲ့ဘဝထဲမှာလေကျောင်းဆရာဘဝကျောင်းဆရာမဘဝအဲ့ဒီမှာဝန်ထမ်းဘဝတောင်းလို့ဘဝလေးတဲ့ရှိဖြစ်နေတယ်ဘဝဖြစ်စဉ်ကိုလုပ်နေတဲ့အလုပ်ကိုမူတည်ပြီးတော့အသုံးပြုတာကိုအဲ့ဒါဘဝကမ္မဘဝလို့ပြောတာစက္ကသမဘဝစက္ကနေရင်ဘဝစက္ကမနီလေမောင်းရင်နီလေသမဘကာမောင်းရင်ကာသမဘဝပေါ့ဟုတ်လားအိမ်ကောင်ကြာတော့စောနာတို့ကောင်လေးနဲ့ကောင်မလေးနဲ့ပြီးတော့ကြာပြီးထားပါတော့ငါပဲကြာပါစို့တခြားတော့ပဋိစ္စသမုပ္ပါဒဘုရားဖြစ်ရှင်လားအဲ့ဒါသိချင်လို့ဘုန်းကြီးအမောခံပြီးပြောနေတာကဲအဲ့ဒီကနေပြီးတော့မှကြည့်သူကပဲဘဝညာဘဝမရောက်တူညတော့အိမ်ထောင်တဲ့ဘဝဖြစ်တာပေါ့ဗျာအိမ်ထောင်တဲ့ဘဝကနေပြီးတော့မှစီးပွားချတော့အဲ့ဒီမှာစီးပွားရေးလောကထက်မှာမလုပ်လဲကုမ္ပဏီထောင်ပြီးတော့စီးပွားရေးလုပ်တယ်စီးပွားရေးသမားဘဝပေါ့နိုင်ငံရေးလုပ်ရင်နိုင်ငံရေးသမားဘဝပေါ့စီးပွားရေးသမားဆိုတော့စီဝါရေးသမားကလင်းနေမရအတူများကြတဲ့အခါကျတော့သားရောသမီးတွေရောဇနီးတွေရောမရတွေရောအချင်းကြတော့စီဝါဥစ္စာရှာတဲ့အတိုင်းဖြစ်တဲ့အခါကျတော့ဒီတပြေးနဲ့အိုးလာတဲ့အခါဘုရားမလည်းမသိတရားမလည်းမသိသံဃာမလည်းမသိသူကနေပြီးတော့မလုပ်လဲစီဝါဥစ္စာနဲ့တပြုံနှစ်သက်လို့မဆုံးတဲ့တဏှာအကြောင်းခံဥပါဒာအစွဲနဲ့ခံနဲ့လှုပ်ရင်းကနေပြီးတော့အဲ့ဒီမှာမလုပ်လဲဆိုတဲ့အခြေတအိုးလာအိုးပြီးတော့အဆွဲဆိုင်နေသေပါလေရောသေသွားပြီဆိုတော့တော့ခလေးရသေတဲ့ခါကျတော့ဒီသေတဲ့ခါနောက်ဆုံးဆိုင်ကြတော့ငါတော့သေရတော့မှာငါသေရတော့မှာငါမရတွေထားခဲ့ရတော့မှာငါသားတွေထားခဲ့ရတော့မှာငါပစ္စည်းတွေထားခဲ့ရတော့မှာအားလုံးရှိသမျှအားလုံးတွေထားခဲ့ပြီးတော့ကပြသေတာဥစ္စာဆွဲပြီးသေတာပေါ့ဗျာဘာဆွဲပြီးသေလဲဥစ္စာဆွဲပြီးသေတဲ့အခါအဲ့ဒီမှာဘာလဲကာမဘဝပစ္စယစာတိကာမဘဝပစ္စယစာတိဆိုတာတခြားလားနောက်ထပ်ပဋိသန္ဓေဖြစ်တာလားနောက်ထပ်ပဋိသန္ဓေဖြစ်တာဒီကနေဘာဆိုင်နဲ့သိမလဲလို့ဆိုဥပဒါအဆွဲဆိုင်နဲ့သိတာသာဆွဲမရဆွဲစိတ်ဆွဲပြုတ်ဆွဲပစ္စည်းတွေဥစ္စာဆွဲတဲ့အခါကျတော့အဆွဲဆိုင်နဲ့သိတော့နောက်ဘဝစာတိပါစာတိလဲဆိုပြိုက်တာစာတိပါစာတိလဲပြိုက်တာမိုင်းဖြစ်ပါပြီဗျာပြိုက်တာချီးဖြစ်ပါပြီဗျာသွားပြီးစားမယ်တော့မယ်ဟောဒီချောင်းနဘေးနာမှာအောင်စားရတော့ဆရာမရှိတဲ့ဘဝလေးဥပါကေပါတစားအမြဲတမ်းဆံမမုတ်သိနေတဲ့ဘဝပြိုက်တာလို့ခေါ်တာဟာတချို့ကတော့ကြီးစုံကလောကမှာသာသမီအိမ်တော်တဲတန်းပွေးတဲ့အခါကျတော့ကောင်းမှုကုသိုလ်တွေပြုကြတယ်ဟောဗျာဟောသားကြည့်ရင်ရှင်ပြုတယ်ရဟန်းခံတဲ့သာတော့အကြောင်းပြုပြီးတော့မှတရားသခါအဲ့ဒီမှာမဝင်ချင်းသူကရဟန်းတကိုင်ဆိုကတိကတဝင်ကတိကတဝင်ရင်းကနေပြီးတော့မှအဲ့ဒီမှာဘုန်းကြီးတွေတရားဟောပြလို့အောင်းဆိုအကြောင်းပြုတွေခွဲပြတော့သူတရားဆွဲမြဲမလုံနိုင်ခဲ့ပေမဲ့လို့ဒါနကောင်းမှုတွေအားပါတရားပြုသီလကောင်းမှုတွေလည်းပဲလုံခြုံအောင်ထိမ့်သိမ်းဆောင်ရှောက်ကောင်းမှုတွေလည်းပြုပြီးတော့မှဘဝတစ်လျှောက်လုံးကောင်းမှုကိုသေခါနေတော့အဲ့ဒီမှာကာမနမိတ်ချင်းထင်းတဲ့အခါကောင်းတဲ့ဂတိနမိတ်ချင်းတော့အဲ့ဒီမှာကောင်းမှုရဲ့အထောက်အပံ့တော့မဖြစ်မလဲစာတိမဖြစ်မဲစာတိဒီတခြားစာတိမဟုတ်လူဘဝကနေသုတိမနေသိလို့တဲ့အခါကျတော့နာစာတိဘာသာတိလဲဟဲ့ကောင်းတာလုံးလို့လားမကောင်းတာလုံးလို့လားကောင်းတာလုံးရင်ဘာသာတိရမယ်နာဇာတိဆိုတာမကောင်းတဲ့ဇာတိလားကောင်းတဲ့ဇာတိလားကောင်းတဲ့ဇာတိရပါတယ်ဗျာတခါတည်းကတော့တချို့ကြတော့အဲ့ဒီပြုတဲ့ကောင်းမှုတွေပြုတော့လူဇာတိကံဖြစ်တာပေါ့လူဇာတိကံဖြစ်ပြီးတော့လူသတိဖြစ်တာပေါ့လူဇာတိနတ်ဇာတိဆိုတာမကောင်းတဲ့ဇာတိလားကောင်းတဲ့ဇာတိလား
ကောင်းတဲ့ဇာတိမကောင်းတဲ့ဇာတိလို့ပြောတဲ့ဟာအဲ့ဒီမှာကောင်းတဲ့ဇာတိမကောင်းတဲ့ဇာတိဆိုတာတခြားပြောတာလားပဋိသန္ဓေရတာပြောတာလိုက်ကြိတ်တာဇာတိဒီမကောင်းတဲ့ဇာတိတိရစ္ဆာန်ဇာတိဒီမကောင်းတဲ့မာသဒီပစာလုံးပါဘာလဲဆိုနတ်ဇာတိဒီမကောင်းတဲ့ဇာတိလားကောင်းတဲ့ဇာတိလားလူဇာတိဒီမကောင်းတဲ့ဇာတိလားကောင်းတဲ့ဇာတိလားဒါဆိုလူကြီးဖြစ်လာတယ်ပေါ့ဗျာဟောချောလာလာဖြူဖြူမုတ်ဝဝတုံတုံကြီးပေါ့ဝါဟောအချောလာလာကြီးတတိသားကြီးဖြစ်လာတယ်ပေါ့သုံးကုန်ဖြုံးကုန်နဲ့တတိသားကြီးဖြစ်လာတာပေါ့သူမှပြည်စည်းဥစ္စာအတိတ်ဘဝကနေသူပြုခဲ့တဲ့ကောင်းမှုကဘာလဲကောင်းမှုအကြောင်းခံပြီးပြုတာအဲ့ဒီမှာအဲ့တော့လူဘဝဇာတိဖြစ်လာတယ်ဖြစ်လာတော့တတိသားကြီးဖြစ်လာဟိုနတ်ကလည်းသူနေတူဆိုပဲနတ်ကလည်းဘုံတကူအရှိန်တော်အမှုကိုကြီးမားတဲ့နတ်ကြီးဖြစ်ဒါပေမဲ့နေတဲ့ဘာဖြစ်လဲစရာမရဏပြောနိုင်ပါလားစရာကအိုရာမရဏကသေအိုရာသေပြောနိုင်ပါလားအိုရာသေတာဒုက္ခလားဒုက္ခလားဒုက္ခသွားပါပြီဘယ်ဘုံဘယ်ဘဝဘယ်ဌာနပဲရောက်တော့ဆုံးကြတော့အိုချင်းနဲ့သေချင်းနဲ့ဆုံးတာအကိုကြည့်ပါသစ္စာဒုက္ခသစ္စာဒါဆိုရင်ပုံဝအထဲမှာတန်တရာလေနေသေးတာတော့ကောင်းတဲ့ပုံဌာနပဲပြောမကောင်းတဲ့ပုံဌာနပဲဆူနောက်ဆုံးကြတော့အိုရတာသိစရမရဏဟုတ်ကလားမဟုတ်လားအဲ့ဒီစရမရဏဘာလို့ဖြစ်ရတာလဲအတိတ်အကြောင်းလိုက်ရှာကြည့်အဲ့ဒီမှာစရမရဏရဲ့အကြောင်းကစာတိအကြောင်းကကာမဘဝရဲ့အကြောင်းကဥပါဒရဲ့အကြောင်းကတဏှာရှိနေပေတော့မှာပဲဘာလဲပြစ္ဆုတ်ဘဝကနေအတိတ်ဘဝအထိဆွမ်းဆောင်ပေးတာဘာလို့တဏှာလက်ချက်နဲ့ပူသေးရတာအတိတ်ကနေပြစ္ဆုတ်ဘဝကိုရောက်လာတာဘသူရဲ့ဆွမ်းအားအဝိဇ္ဇာဒါဆိုရင်အဝိဇ္ဇာဒီအတိတ်ဘဝကနေပြစ္ဆုတ်ဘဝယူတာဝင်ပြီးဆောင်ရတယ်ပေါ့ပြစ္ဆုတ်ဘဝရောက်လာတဲ့အခါတဏှာနဲ့ဥပါဒနာကံတော့ဟာဥနာတိတ်ရှိသွားတော့နေတာဒါဆိုရင်ခေါင်းဆောင်တစ်ခုကအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာရဲ့တာဝန်ပဲမှကြည်တာလေဝေဒနာမှာလမ်းလျှောက်တဲ့အမှတာဝန်ကြည်ရှင်းတဲ့ပြတာဝင်သွားတာကတဏှာဥပါဒနာကအဝိဇ္ဇာတတိတော့ပါတယ်သူကဥဆောင်ဖို့တော့နော်ဒါဆိုရင်ဘဝကိုသံဃာလေအောင်ဆွဲဝေးနေတာဘယ်သူနဲ့ဘယ်သူလဲဆိုအဝိဇ္ဇာနဲ့တဏှာအဲ့ဒါကြောင့်မူလနတ်ဖြာအဝိဇ္ဇာနဲ့တဏှာမူလနတ်ဖြာဆိုတော့အဝိဇ္ဇာနဲ့တဏှာလိုက်သံဃာဆက်ရဟကိုဖုခုနဲ့ကြည့်အောင်လေပတ်စီတတ်တဲ့မူလအကြောင်းရင်းတရားတန်ត្រလုတ်ခွင့်မရအောင်လုပ်တာအဝိဇ္ဇာနဲ့တဏှာပဲသဘောပေါက်တယ်လို့ပေါ်လာခဲ့အဝိဇ္ဇာနဲ့တဏှာအဲ့ဒီအဝိဇ္ဇာနဲ့တဏှာဒီဘာလဲမူလတရားနဂပြောဆိုင်ပါလားမူလတရားအဲ့တော့ပဋိစ္စသမုပ္ပါအောက်မှာကမူလနတ်ဖြာတခြားလားအဝိဇ္ဇာနဲ့တဏှာလိုက်သူတို့ဆွဲဝေးနေလို့သံဃာကြီးမှာလဲနေရတာကသမုဒယသေစာဒုက္ခသေစာသမုဒယသေစာဒုက္ခသေစာနဲ့မလဲဘူးလားလဲနေတာလားသမုဒယသေစာဒုက္ခသေစာသမုဒယဒုက္ခနှစ်ခုထဲပဲနှလုံးထဲပဲနှစ်ခါပဲကြီးပါတော့လားဘာလို့နှစ်ခါထကြီးရတာလေတစ်ခါကြီးပြီးနေပါမယ်စဉ်းစားဖို့မသိဘူးလားဒီမှာလေကြည့်ပေါ့နံပါတ်1အကွက်ထဲမှာလေသမုဒယသစ္စာနံပါတ်3အကွက်ထဲမှာလေသမုဒယသစ္စာမတူနေဘူးလားတူရင်တစ်ခါတည်းကြည့်ဖို့မကောင်းဘူးလားနောက်ပြီးတော့ကြည့်ပါလားအဲ့ဒီမှာနံပါတ်2အကွက်ထဲမှာဒုက္ခသစ္စာနံပါတ်4အကွက်ထဲမှာဒုက္ခသစ္စာအချင်းချင်းဒုက္ခသစ္စာချင်းချင်းအတူတစ်ခါရေးပါတော့လားဘာလို့နှစ်ခါပြန်ရေးရတာလဲရေးလို့မရဘူးဘာလို့ကာလချင်းမတူလို့ဘာလဲကာလချင်းမတူဘူးဆိုတာဟောဒီကနေတစ်အကွက်ထဲမှာရှိတဲ့သမုဒယသစ္စာသည်လွန်လေပြီးတော့အတက်ကနောက်ပြီးတော့မှဘာလဲဆိုပြစ္ဆုတ်ဒီယနေ့လက်ရှိဖြစ်နေတဲ့နံပါတ်3ကွက်ထဲမှာရှိတဲ့သမုဒယသစ္စာကပြစ္ဆုတ်ပါကာလ
Bagala, you could say, piece of Bangala, Gala, Guelo, Nakuya, not the poor ballet to that. Don't cut this and let the Karaji, but a Lavona Kaya and leather, Palachi, Wedialo. Timashire, Namane, Mashire, don't cut this and ballet, you could say, piece of Bangala. Now we don't number lay a quick ballet, don't cut this and now Silala, Nagakala, Palachi to Ella. Kala chin kwelo era chomlo nakhaye lo naleba ba kwela le kala chin kwelo nakhaye era chom eri thamudiya thissa ha de lo swele ne yade kala thema kala kwelo naku ye yade eri kala kwele not to ba le thamudiya thissa tokkha thissa thamudiya thissa tokkha thissa eri lo Leba near China, Mark Weatherley, not a weathercool, touching a solution, and watching Sassad. Leba near China, and watching Ta. Washington, a day on the law, is of Banjo, the law, is of Banjo, the law, and Naga Chu, the law, and watching to Ella. A Chong Chino do it, Chu Chino do it, and watching do. Tajojiao, Dayton, the law. He's of Banjo, the law. He's of Banjo, Chong, the law. And Naga Chu, that's me, and Lord and the Kushida. And Lord Liku Tema, D a quack, nay a quack, don't quack, lay quack Tema, and Lord Liku Chin Tan. Any church of what do I live on it, lose of that. Inga Yenia. Vale Lady Inga Ganabashi Era Ligia, Waisa Dinkara, Wayana, Tala Yadana, Harpa, Waidana, Dana, Ubata, Kama Bawa, Sadi, Saramarana, Bari Lady Inga Lady. Dure Lady Leada La Erima, a question Sabeda, she did like. But you never do Sabeda, in Harane, Wayne Tessa, Wadanani, Tana Tessa, Kamabuane, Asa Shilo Leada Ba. Bashilo Leada, that's what Asa Banavale, no more Yijia. Tessa, Vedanani, Tanatessa, Kamabuane, Sa, Tomba, Asa Banava, Asa Posa Saba, Belo, Lenny, Lero, but you say Willow, Leniana, Lero, Woo. You know what? Lera, but you want Lady, Woo Lera, Alere, Kosoda, Ileda Woo, Kamabu, Wivaga. Ile da buka banaba kama buka banaba wiba ka buka banaba alwa thema inga ni sesa bi leba neda wo swe we lu le neda wota so de tara ka long ne kha chin ne ho da ho ya ba de doအဲ့တော့ဝတ်ဆိုဘယ်နှမျိုးရှိလဲထပ်ပြောမယ်ကိလေသာဘုကာမဘုပြီးပါကိလေသာဘုဘယ်နှပါအဲ့ဒါကဟောဒီများလေးနဲ့ကြည်အဝိဇ္ဇာဒီဘက်ကတဏှာဥပါဒမမြင်အောင်တော့ဇာလုံးတွေကသိတယ်ဗျတခြားကမဘလူကြည့်ချက်ပြီးကြည့်ပါရောဒီတဲ့ကြည့်တဲ့ပြိဿသမုပ္ပါအကွယ်လည်းမရှိဘူးလို့ပြောတာပဲမရှာတတ်လို့မရှိတာလည်းငကောကိုမရှိလို့လားမပြောတော့တော့အယောဂီတွေမမြင်အောင်မြင်ရလားမြင်အောင်မမြင်ရတဲ့ဆိုင်ရတော့ဟောဥစ္စာဆိုလို့လည်းဆိုင်ရတော့မရှိတဲ့ဥစ္စာဆိုဝယ်ပေးกว่าသေးနေတယ်အဲ့ဒါဆိုရင်ဒီလေသာကိုသုံးပါပဲအဝိဇ္ဇာတဏှာဥပါဒံနောကာမဘုဘနဘာနဘာကလည်းသင်္ခါရနိကာမဘဝဘနဘာလိုက်အဲ့ဒီမှာတကားတော့နောက်တစ်ခုကပါလဲဆိုဝိပါကဘုက7ပါးဝိပါကဘု7ပါးကဝိညာဏယောသာလယတနာဘာသာဝေဒနာနောက်ပြီးတော့သာတိသရမရဏဥပပတ္တိဘဝဘယ်နှလုံးလဲ8အာမယဥပဒေသဘောကဇဝိသိတယ်ဗျ။တော့မမြင်ရလို့
Ero banalone shipo, era wibago. Any wish away in the Hori inga di wira mahuwa ya eri ma bale achiya ni ba le patwa bale no atai jongsiya haba tiso ban jongsiya haba tiso ban jongsiya ga haba anaga jongsiya ga haba chiya ban blo shi da le nese dai jongsiya haba ga waisa tinghara kana ubada bawa tiso ban jongsiya haba ga waini na yodala yana phata udana Piso Pantosia Navaga, and now Madame Gamma, wait that thing out. And I got Jusia Navaga, waiting I she had to say she. He should go and wait a Matisi at the Navaraman to get Legasime, Ulanakia, this Naku, Leku, Aloa, Inga, the Senapa, Teapo, Piani, Toma, Asa. Naya Mula Utowani Kala Doja Chia Nese Ishitweko Alwechema Ise Adi Tandrama Dojogi Ulana Jaturaga Waitani Sasanato and Chetu Yadina, no? Who are doing who young no family, Well, Mulana Jaturaga Waitani and Tesana Kusuraga, Mudia Tesa, Doha Tesa, Mudia Tesa, Doha Tesa, Lego and Wasuraga, a day a town, the law, Kiso Banjo, the law, Kiso Banjo, the law, Anaka Joe, the law, Panawashile, Lego law, Inga Manava, Inga the Senapa, Edacamano, Waita, Tinhara. Nayo Balayana Pata Vidana Tana Ubata Pamakawa Sadi Saramarana Nabi Venadarum Sake Teyagumiane Tabaro Toma Asa Tenkarani Wayne Desa Vidana Tana Desa Kamadwani Sadi Desa Naya Mula Sura, what is the name now? What don't what Panama? Era, Hilego, Kamago, Vibakago, Kalaga Panaka, Tonja, Kala Tonjaga, Lonely Digo, Adekala, the Puchi Serviso Bangala, now Chilaka, Anaka Kala, Kala Tonja, Chia Nesera. They don't cheer, Haba, Dizobanjo, cheer, Haba, Dizobanjo, cheer, Haba, Anagaju, cheer, Haba, cheer, that's it should go, Legend Matizia, Tangra Jambi, Taga Bavia, Tangra Le Jambia. Bavia, Rishi Dizoban, don't see it, Wayne, Nayo, Alayana, Hada. Widana, Meshicini de Bisoma, Era Dio Noame, Palome, Dio Noe, Awasa Ule, Dolan Pesha, Chide, Tanaule, Papa, Tashi, Yapade, Edo, anyway, in a Yoga and a Papa with another, Papa, Shah, they were coming. Hello, Samale, Yamasabazo, Wenele, Navijalema, Doti, when one out, Era Tinkulunia. When they Naviga, going the Chala Padala, Adi Pata and the widow, shut like this. So, yeah, Pata Nirota, we did not last year, she had that's when we did not Nirota, Tananirota, we did not show me that way. Tanale show me, but they don't know what we are now. Pata Machana Bichana. Remember some of each other? Chicken, we don't have Yosia, Johnson. That's not we don't have a Chomila. Mala, not Chomchine, Chomida. Any we don't have Chomi, the Naoma Chola Chola. That's when we don't have Chomi, the Nacho, but they got Moba. Yeah, but they got the Moba later. That's when we don't have Niroda, and Niroda. Then Nadita, Chicken, Madina, Russo, Baket the layer.
发达哎哩吧，发达嘛没定呢，就是为了哪？မလာဘူးလားလာတာလားဝေဒနာဘယ်လိုလာသလဲဆိုဝေဒနာဖြစ်ပေါ်လာရင်ဟောဒီမှာဘာလို့လဲတဏှာမဝင်ဘူးလားဝင်လားတဏှာဝင်ပါဖြစ်တာလဲတက်တာချင်စိတ်ပေါ်တာပေါ့နာတာဆွေးချင်ဖြစ်တာတခြားကတဏှာလိုက်ဟာတဏှာဝင်ပြီဆိုရင်အဲ့ဒါဘာလို့လဲဝေဒနာပြည့်စရာဒီမှာဒုက္ခဝေဒနာဖြစ်လို့ဖြစ်မှမသိဘူးဖတ်တာမှမသိဘူးနော်ဒုက္ခဝေဒနာဖြစ်တယ်နိုင်တာဘယ်သူနာလဲငါနိုင်ဖြစ်ငါနိုင်ဘာလို့လဲဆွေးချင်တာတခြားကတဏှာလိုက်ဒါဆိုရင်ဝေဒနာပြည့်စရာတဏှာအဲ့ဒါဆိုပဋိစ္စသမုပ္ပါထွက်ပြီလားလဲပြီလားဝေဒနာပြည့်စရာတဏှာပဋိစ္စသမုပ္ပါလဲပါပြီနောက်ထပ်တစ်ခါပြန်သိပါပြီမရှိဘူးရှင်းလားသိရှင်လားမသိရှင်မသိရှင်သိအောင်လို့မရှိဘူးရှင်းလား成功了，你初步成功，那不得怎么把心嘛？比我们比那个，那这个咱们现在的爱人，的人嘛，夜都修你的好不来，提人对呀，要怎样嘛？提人的，哎，那完了你那来个，怕他嘛下的，那为了嘛提人的，怎么下的？把人下的，没给人下的吧呀？把人下的嘞。哎，那给你看的，看到屁嘛不对了，哦，不对了嘛，都看这啥也不对了。这样啊，抽的说的都看对不了，都看对不了，都看对了，上面嘛那对了哇，都看对了，你看那是的对，人家嘛他嘛这样弄的是的，都看那下的，都看对了哇啦。ဖြစ်ပေါ်နေအခုဒုက္ခဝေဒနာပေါ်အိုးပေါ်ပြီးပေါ်ရတယ်ကျေးဇူးတင်နာဟုတ်လားဒုက္ခပေါ်မှာရှုလို့ရမှာပေါ့မရှင်းမရှင်းလားအဲ့ဒီပေါ်မှာသိအောင်လုပ်ရမယ်သိရင်အဲ့ဒီမှာဒုက္ခဒါဒုက္ခသက်ပဲလို့သိလိုက်ရင်အဲ့ဒီပရိစ္ဆေပေါ်မှာသိတဲ့အချိန်မှာပြတ်တယ်မသိရင်လဲတယ်ဒါပဲရှင်းတယ်မရှင်းမရှင်းလိုက်ကဲအဲ့လိုဆိုခန္ဓာကဘာသစ္စာသိတာကဘာသစ္စာသိလို့သိသွားတာကဘာသစ္စာဟိုရတဲ့သိတဲ့အချိန်မှာတဏှာလာလေလားသိတဲ့အချိန်မှာဝေဒနာဖတ်တာမှဖြစ်စေဝေဒနာမှဖြစ်စေသိလိုက်ရင်ဘာလဲဆိုခန္ဓာဒုက္ခသစ္စာလို့သိလိုက်ရင်တဏှာမလာတော့လာရလိုက်အဲ့တော့မလာတော့ဘာလို့သေတယ်လို့ဆိုတော့သေတာကဘာသစ္စာဝိခန္ဓာကဘာသစ္စာသိတာကဘာသစ္စာသေတာကဘာသစ္စာနောက်ခန္ဓာမလာတာကဘာသစ္စာဒီလိုသစ္စာလေးချက်တည်းနဲ့တည်းမှသာလေသံဃာဘုအတွင်းကဒုက္ခမှာဖြစ်တဲ့အတွက်မမိတ်ကလေးမဘောမဆာသောသတိတရားလက်ကိန်ထားပြီးတော့ထက်ထက်တန်တန်တက်တက်နုနုကြအာဘာတရားပဋိစ္စသမုပ္ပါဆက်ရဟကြီးကိုအဲ့ဒီမှာချနေတဲ့အတွက်ထက်ထက်တန်တန်တက်တက်နုနုကြအာဘာတရားကျိုးစားပွားများအားထုတ်နေကြပါစေကုန်သတည်း